ဖြစ်ရဲ့လူတွေအပြင်းလို့လုပ်ကြတာဆိုရင်ရဲ့လူဖြစ်တယ်မပြောလို့တော့မဖြစ်ဘူးเนาะအဲ့ဒါအကြောင်းတစ်ခုလည်းတည်းမဟုတ်ဘူးပြောလို့ပြောရမယ်ဘာကြောင့်ပြောရမလဲဆိုစားစရာတော့စရာမရှိဘူးမင်းတို့မြန်မာနိုင်ငံထဲမှာရှိတယ်ကွာရှိလို့အနည်းတောင်မရှိဘူးပုံမခကျုပ်အထိအတာပုံမခကျုပ်မြန်မာနိုင်ငံမှာဒုတိယခန္ဓာရဲ့လူကဆင်းရဲတယ်လူကဆင်းရဲနေရတယ်လို့စီးမဆောင်တာငါပြောတယ်အဓိ
ချဲတဲ့လူတွေကပြင်းလို့သူတို့ကဘသူမြင်ဘူးတည်းလဲဘသူတွေ့ဘူးတည်းလဲတရားဟောတာအဲ့ဒါအကြောင်းတစ်ခုလေဘသူကြားဘူးတည်းလဲငါမေးနေတာမင်းတို့ဗမာလူမျိုးတွေမှာစားစရာတော့ဟုတ်ဗုဒ္ဓဘာသာဗမာလူမျိုးတွေတည်းမှာတာဝန်ယူမှုတာဝန်ခံမှုဆိုတာလည်းမရှိဘူးမင်းတို့ကနော်အဲ့တချို့ကြတော့ငါမင်းနေတဲ့စကားမင်းတို့နားမလည်ဘူးထင်တယ်ဗမာစကားကိုဗမာနားမလည်ဘူးတိုင်နေကားနဲ့ဝေကြီးတဲ့နာကျော်ဝါချတာဝန်ယူမှုတာဝန်ခံမှုမရှိဘူးသူတို့ဖန်ဆင်းစင်ဖျားဆိုတော့တစုတူသောဖျားဆိုတော့ဘသူတွေ့ဘူးလဲဘသူမြင်ဘူးတလဲဘာမှမလို့ရသေးပဲနဲ့လဲဆင်းရတာငါမင်းနေတာမဖြစ်မင်းဟောအဲ့ဒါဆိုတော့နောက်ပြန်ရှင်ခေါ်တော့မှတွေ့ဘူးလားတခြားဆင်ခေါ်တော့မှမင်းတို့မြင်ဘူးလားမင်းတို့တွေ့ဘူးသလားတရားသခင်ရဲ့အလိုဆင်ခေါ်တော့မှဟောတရားဟောတာဟောမင်းတို့ကြားဘူးသလားမင်းတို့ကိုယ်တိုင်ကြားဘူးလားနားနဲ့ဆင်းသာကြည့်ရမှာဘုရားကဖန်ဆင်းမင်းတို့ကိုယ်တိုင်ကြားဘူးလားဘုရားဆိုတဲ့ပုဂ္ဂိုလ်ဟာကရုဏာရှိတဲ့ပုဂ္ဂိုလ်ဖြစ်ရင်မင်းတို့လည်းဘိက္ခာသုံးပုံထဲမှာတွေ့လို့ကျမ်းစာတွေထဲမှာတွေ့လို့မင်းတို့ဟောတာမဟုတ်လားတယောက်ကိုတော့ဆင်းရဲတယောက်ကိုတော့ချမ်းသာငါပြောနေတော့မညီမမျှပဲလှုပ်လိုက်မလဲမင်းတို့ကျမ်းစာထဲမှာတွေ့လို့မင်းတို့ဟောတယ်မင်းတို့ပြောတယ်ဆိုတဲ့ပုဂ္ဂိုလ်ဟာအလုံးပေါ်မှာတရားတွေကိုရင်ဝဲတာဘာမှပြောစရာမလိုဘူးသောတကတက်စရာမလိုဘူးမင်းတို့ဗုဒ္ဓဘာသာမှားတယ်မှန်တယ်ငါတို့ဘာလို့မှရှိတယ်မရှိဘူးငါတို့ပြောစရာမလိုဘူးငါပြောနေလူလောကမှာဆင်းရဲသူနဲ့ချမ်းသာသူဘယ်သူကများတယ်လို့ထင်နော်မင်းတို့ဥပုသ်ဆောင်နေမဆောင်ဘူးမင်းတို့အကျင့်ဒီလိုက်ရှိတယ်မရှိဘူးငါတို့ပြောစရာမလိုဘူးဘာဖြစ်လို့ဆင်းရဲငါငယ်ကဗုဒ္ဓဘာသာငါမိခင်ဒီနေ့ကျောင်းဗုဒ္ဓဘာသာမြောင်းမြောင်းမှာရှိသေးတယ်ငါအမေမသေးသေးဘူးအသက်နာကိုယုံကြည်တဲ့ပုဂ္ဂိုလ်တွေတိုင်းတာစဉ်းစားကြည့်ပြောတာနော်ငါမိခင်မြောင်းမြောင်းမှာရှိသေးတယ်ဒီနေ့စဉ်းစားကြည့်မယ်ဆိုရင်မသေးသေးဘူးချမ်းသာတဲ့လူကတော့54နှစ်ရှိပြီယေရှုဆိုပြီးတော့ချီးမွမ်းကြဆင်းရဲတဲ့လူတွေကတိတ်တိတ်ဗုဒ္ဓဘာသာကိုကိုယ်တယ်ငါခရစ်ဘာသာကိုကိုယ်တယ်ဘာလို့ကြတော့ငါပြောတယ်ငါဖန်ဆင်းရှင်ကိုကိုယ်တယ်မှန်တယ်တစုတည်းသောဘုရားဖန်ဆင်းရှင်ကိုငါကိုကိုယ်တယ်မန္တေလူဝန်တို့စိတ်တွေဖြစ်မနေဘူးလားအဲ့ဒါလို့သို့တော့တကယ်ဖန်ဆင်းတာဖန်ဆင်းခြင်းကမထွေးဘူးဟုတ်တယ်အဲ့ဒါဒါပေမဲ့မင်းတို့ဗုဒ္ဓဘာသာတွေမှာရောဗုဒ္ဓတရားတော်အကြီးကျယ်တာလေနော်ဖန်ဆင်းသူဆိုတာအာသူများဘုရားဆိုလို့သူတို့လည်းဘုရားကိုလိုခဲ့တဲ့ကံတရားအတိုင်းမင်းတို့ဘုရားနဲ့ငါတို့ဘုရားနဲ့မတူဘူးငါတို့ဘုရားမျက်စိနဲ့မြင်ရတယ်ဘုရားမဟုတ်ဘူးပွဲတဲ့လူကဘုသူဆဲမကိုယ့်ကိုပြန်ဆဲဖို့ပဲငါတို့ဘုရားကပြောပြီးပြီကိုယ်လုတ်ခဲ့လို့ငါတို့ကျမ်းစာထဲမှာမင်းတို့လက်ခံလားငါပြောတာကျမ်းစာဆိုတာဘုရားစကားဝါဆိုတာမင်းတို့လက်ခံလားငါမင်းတို့ကိုယ်ပဲခြေစုတင်ရတော့မှာတာဝန်ယူမှုတာဝန်ခံမှုမရှိတာဗမာလူမျိုးတွေထဲမှာပဲအားလုံးတမ်းပြီးအုပ်ချုပ်မင်းလုတ်တဲ့ကောင်တွေရမှာစာတောင်းစားတွေငါအဲ့တိုင်းပဲပြောတော့မှာခြေစုတင်ကြရမယ်တာဝန်ယူမှုတာဝန်ခံမှုဆိုတာမင်းတို့ဗမာလူမျိုးတွေမှာမရှိဘူးရှာတွေးမှာမဟုတ်ဘူးလို့ဆိုတော့ကိုပြောလိုက်တဲ့စကားကိုတာဝန်ယူပြီးတော့ဖြည့်ဆင်းမယ်ဆိုတော့မရှိဘူးအောက်ကနေပြီးတော့အဲ့ဒီမှာအခုကဘာကြီးမှာမင်းတို့အမိနဲ့အဲ့ဒီမှာတောက်တန်တပ်ပြီးဝင်တာပါဇက်စီကမ်းရှိဝေဖန်နေတာကိုကြတော့မင်းတို့မကြောက်ဘူးလားငါ့ကိုလာပြီးတော့အဲ့ဒီမှာရှာတဲ့အခါမှာပြန်လုတာလားဘာလုတာလဲအဲ့ဒီမှာတန်းယူကိုပြောနေတယ်လာပြီးတော့ဆဲတဲ့ကောင်ကြီးကအဲ့ဒီမှာတောက်တန်တပ်ပြီးဝင်တာမင်းတို့ရဲ့အမိရှင်မင်းတို့ရဲ့လူတွေကဘာကြောင့်မင်းတို့နှမရဲ့မင်းတို့ရဲ့ကြီးတော်လင်းမင်းတို့ရဲ့အဖွားလင်းဖြစ်နေလို့လားကဘာကြီးကဘာကြောင့်ဖြစ်လဲတောက်ဝင်စီတောက်ဝင်ခံမှုရှိဘူးရှာတာကဘာကြောင့်ဖြစ်လဲဘုရားတရားရှာတဲ့အခါညာမင်းနေတာမင်းတို့ရှင်ခေါ်ရမအောင်မင်းတို့တွေ့ဘူးလားမြင်ဘူးလားကြားဘူးလားရှင်ခေါ်ရမတရားဟောတာကြားဘူးလားမြင်ဘူးလားတွေ့ဘူးလားမမြင်နိုင်တော့ဘာတော့မတွေ့ဘူးမို့လားမင်းတို့စာရည်ကြီးတန်လာရည်ကြီးတို့မင်းတို့လည်းယုံကြည်တာမဟုတ်ဘူးလားဒါလွယ်လွယ်နဲ့အကြောင်းရှာလိုက်တာညာမင်းနေတာတကယ်ဟုတ်လားလူစကားနားမလည်ဘူးလားဆိုင်ရအကြောင်းတရားတာဝန်ယူမှုတာဝန်ခံမှုမရှိဘူးလာပြီးတော့ဆဲမယ်လောကကြီးမှာကဘာကြီးမှာလည်းဆိုင်နေတယ်လာပြီးတော့အဲ့ဒီငါ့ကိုလာပြီးတော့ဗတ်စစ်ညာပြည့်တယ်ပြောတဲ့ကောင်မင်းဘောကတာလောကကြီးမှာလည်းအဲ့ဒီမှာဥထုံးတယ်မင်းတို့ရဲ့အမေကြီးမင်းတို့နမလည်းမင်းတို့ရဲ့ကြည့်တော့လင်းမှန်ကန်တဲ့ true cost ကိုရှာပြီးတော့မတွေ့သေးတဲ့ငါအဲ့လိုပြီးစားပြစ်တော့မယ်ဟော
ถ้าว่าเนี่ยพระเซนลูกบาอีขึ้นลายได้หลุดได้ขึ้นลายได้ใช่มั้ยครับเอ้าวิตมะเหตุอัจฉริยะล่ะเมมาနိုင်ငံเนี่ยมามัมมะกันเตบอมมุขะโจลูกบอมมุขะโจอัจฉริยะน้าเลยล่ะบอมมุขะเนี่ยหุเตเทียนอ่ะไม่เป็นเลยดาอีซิซิยินจิติเนี่ยบาพระเซนเนี่ยพระเซนเนี่ยหลุเทียนบาพุทธบาตะหลุเปล่าได้อัจฉริยะตะบี้ก็ไม่ชอบท้าบาได้ออนไลน์บอกกันเนี่ยปิดออเอ้ามาวิตมะเหตุเตถิเนี่ยมา เอ้าแล้วเลขาดูชื่อเดี๋ยวเลยแล้วเลขาเนี่ยบาดล่ะตะชั่วเนี่ยบาดาเนี่ยพันธุ์สินพญายุงติดอะเล่นเป็นสร้างหลบอาจารย์เนี่ยบาเปล่าล่ะยินจิจิไม่รู้เลยบาเจ้ามาไม่ไงอยู่ทุกทีมาชอบไปแล้วจี้ไล่เอางายินจิจิเปล่าท่าได้สิได้อะเหตุกะเตชินพญาตะบี้ตอนนี้เนี่ยเลี่ยวท้าบาดเลยชอบท้าบาดเลยงาสาเนี่ยจี้เปล่าท่าสิได้เจ้าขึ้นเลยวิดีโอไฟล์เนี่ยงาเปล่าท่าได้สิได้ အရှင်ဖျားအเจ้าကိုလက်မခံဘူးအရှင်ဖျားအနေနဲ့ဗုဒ္ဓဘာသာယဟန်တပါးအနေနဲ့သူ့ဘာသူဖြစ်ချင်လို့ဖြစ်ဖြစ်ရန်ဖန်ဆင်းရှင်ဖျားဆိုတာဖန်ဆင်းရှင်ဖျားဆိုတဲ့အเจ้าကိုအရှင်ဖျားလေ့လာဖို့ပါတယ်အเจ้าတရားရှာရင်းနဲ့မှန်ကန်တဲ့အเจ้าကိုလေ့လာပြီးအတွက်အเจ้าဘာသာတရားတွေဖန်ဆင်းရှင်ဖျားမရှိဘူးရှိတယ်အရှင်ဖျားဒီလိုဝေဖန်နေတာတပည့်တော်အနေနဲ့တဘာဝနဲ့တရားကိ
လေးပါခေါ်တယ်အရှင်ဘုရားနားလဲပါသလားဖန်ဆင်းရှင်ကိုကိုွယ်တဲ့လောကကြီးတတ္တလောကကြီးတစ်ခုလုံးကိုမြတ်စွာဘုရားဘာလို့နာမည်ပေးလိုက်တော့ဒုက္ခဖန်ဆင်းရှင်ကိုကိုွယ်တဲ့သူတွေကျမ်းစာကိုအရှင်ဘုရားဖာဖူးပါသလားဒုက္ခဆိုတဲ့အဓိပ္ပာယ်ကဆင်းရဲတာလို့ပြောတာဟုတ်ဘူးငါသိချာအဲ့ဒီမှာငါပမာလို့ပြောတာဒုဆိုတာဆက်ဆုပ်မုန်းတီးเสียကောင်းပြီဒါကိုလည်းမင်းတို့အလေးအလေးပြောပြန်လာလေးစားမှုကြီးကိုပြောတင်တာပြောတယ်ကိုစုဟောတယ်ကိုစုဟောခုစီတာအဲ့ဒါမင်းတို့ဘုရားပါကဖုံကြီးတွေထဲမှာအောက်တန်းကြတဲ့စိတ်ကြတာအဲ့ဒီမှာပဲခါကချင်းတဲ့အတိုင်းတခုမှမဟုတ်ဘူးလို့ပြောတယ်။တန်းယူကိုကပြောတယ်ငါအောက်တန်းကြငါအောက်တန်းကြတာမဟုတ်ဘူးငါလိုချင်တဲ့အဖြစ်ကိုငါရအောင်တောင်းတယ်။ချင်းထားတဲ့အတိုင်းတခုမှမရှိဘူး။ဒီဘဝမှာပဲငါရှော့မှာငါဒီတိုင်းမပြောဘူး။ဒုက္ခကိုဒီနေရာမှာ suffering လို့မပြောဘူး။ဒီသွားပြီဆိုတော့မှပဲငါရှော့မှာ suffering မပြောညာတာ။ချင်းအာကာရမအဲ့ဒီဘက်ကိုမရောက်နိုင်ဘူး။မင်းတို့အရင်ဗုဒ္ဓဘာသာတွေထဲမှာအဲ့ဒါကြောင့်ပြောင်းပြီးတော့ဉာဏ်နေရမှာဒါခါရဖန်ဆင်းရှင်ပြရဆိုတာမရှိပါဘူးဖန်ဆင်းရှင်စီတော့ဆက်ကြဝလာနည်းနည်းတော်သေးတယ်မလုံကြီးတော့ဖန်ဆင်းရှင်လူတွေကအတွေးခေါ်ဘယ်လိုဖြစ်ကုန်လို့ဆိုအေးချမ်းသာတာတွေလည်းကုန်ဒုက္ခလူသားသားမမလုံကြီးတော့ဖန်ဆင်းရှင်ရှင်အကာမကြီးဝါရာကဒုက္ခကြီးကိုကြည့်နေတဲ့ဝါရာကြီးလို့ဘုန်းကြီးဦးခေတော်ဖန်ဆင်းရှင်ဟောခရစ်ယေရှုရည်ထားတဲ့စာအုပ်ငါပြောတယ်ငါ့ကိုအဲ့ဒီစာအုပ်ရှင်ပြပို့ပေးပါနော်အစုံမြင်ဝါရာကြီးအဖြစ်ယူဆလာကြတပီတော့ရှင်းပြပါမယ်တကယ်တော့ညဆောင်ကမကြီးပါဘူးတစ်ခါတည်းမပြောပါနဲ့ဒီစကားလုံးရဲ့အတိတ်ပဲကသူငါဘုရားဘာသာလို့ပြောပါလေခထင်တယ်ငါဘုရားဘုရားဘာသာလို့ငါပြောတတ်ပါတယ်ယောက်ျားလို့ထင်တယ်မရှိငါပါဠိလို့နားလဲပါမိမလို့ထင်နေရုပ်နဲ့နာမည်ရှိနေတယ်။သူလို့ထင်နေတယ်မရှိဘူး။ငါလို့ထင်နေတယ်မရှိဘူး။ဘုန်းကြီးမှာလည်းရှိနေတာရုပ်နဲ့နာမည်ရှိတယ်။ငါဗုဒ္ဓဘာသာကိုငါပုံကံစော်ကားပြီးတော့ငါတွေ့ရပါတော့ကိုယ်ကိုယ်ဖန်ဆင်းခြင်းကိုယ်ကိုယ်နေတာမဟုတ်ဘူး။ငါကိုဒုက္ခလို့တင်လို့သတ်မှတ်တာ။ငါယုံကြည်လို့ငါကိုယ်ကိုယ်နေတာ။ဘုန်းကြီးတို့တွေနားမရအခုကမင်းတို့ဗုဒ္ဓဘာသာတွေထဲမှာကိုထပြီးတော့ဘူးကဖန်ဆင်းခြင်းဘုရားဆိုတာဘယ်သူတွေ့ဘူးလဲဘယ်သူမြင်ဘူးလဲမင်းတို့ဒေါက်တာနန္ဒပြည့်ဝင်သတ်မှာလား။yes see see ကမ်းမရှိပြောတော့ယဟန်တဲ့သူကဗုဒ္ဓဘာသာသူတပါးဘာသာမဲ့မကောင်းကြောက်ရှောက်ပြောပြည့်ရဲ့ပြောသူတို့ကချုပ်ချပြောသေးတော့ဘာသာတရားကြောင်းလဲကောင်းကောင်းမသိသေးသူတို့ဘုရားကဟောဘယ်သူတွေ့ဘူးလဲဘယ်သူမြင်ဘူးလဲငါတို့ဘုရားကတက်တက်ဘုရားဆိုတာတဆူဟုတ်ကဘာဥစ္စာတွေကအာဒံနဲ့အင်းဝသူပြောလို့တယ်ဘုရားဘုရားကပြောတယ်တိတိမစားနဲ့စားတဲ့နေ့ကဧကံတတရားမယ်ဧကံမှန်တရားမယ်ဘုရားဆိုတာတဆူလည်းပဲရှိအရမ်းအင်းဝတ်တီးစားပြီးတဲ့နောက်ပိုင်းမှာဖခင်နဲ့လူနဲ့မတွေ့ကိုမတွေ့ရတော့လားအဲ့ဒီအဲ့ဒီကနောက်ပိုင်းတွေ့ကိုမရှိတော့ဘူးဘူးတဲ့ပုံကလူမှမရှိဘာကြောင့်လဲဖခင်ရဲ့ငါတို့ရဲ့ဘာသာတရားနားလေသလားငါမင်းနေရအဲ့ဒီမှာငါမင်းတို့ငါရှင်းပြထားတာတွေအများကြီးရှိတယ်ဖြစ်ဖို့ဆင်းကနေပြီးတော့ဖခင်တခင်ကပြောငါတို့ဖခင်ရဲ့ပြညတ်တော်ဖြစ်တယ်ထို့ဒီအသီးကမစားရစားတဲ့နေ့မှာဧကံမှန်သိရမယ်ဘာကြားတဲ့လူမရှိဘူးတီးတီးစားပြီးတဲ့နဲ့လူကဖခင်နဲ့ပြောလာတာကင်းွာသွားတယ်ဖခင်နဲ့ဝေးသွားတယ်ငါတို့ဖခင်ကိုတွေ့လို့မရတော့ဘူးဖခင်ကတန်ရှင်းမြင့်မြတ်တဲ့ဖခင်ဒီလက်နဲ့ထိုးနဲ့နောက်ဆုံးကြတော့မရှိတဲ့ငါတို့ကအပြစ်သားဖြစ်သွားပြီဖခင်ရဲ့
ပညာကိုလွန်ကျွေးငါတို့အတိသွားဖြစ်သွားပြီဒုစရိုက်ဖြစ်သွားပြီငါတို့ဒါကြောင့်ဘုရားနဲ့မတွေ့ရဘူးငါတို့ယုံကြည်ဘယ်တော့မှမဆုံးနိုင်တဲ့အစဉ်အဆက်ကြီးတစ်ခုကိုပဲပြောမယ်ဘယ်သူမှဘုရားကဘုရင်တကာတို့ဤဘုရင်သခင်တကာတို့ဤသခင်ဘုန်းကြီးတို့တွေဘုရားကဘုရင်တကာတို့ဤဘုရင်သခင်တကာတို့ဤသခင်ဘုန်းကြီးတို့တွေဘုရားကဘုရင်တကာတို့ဤဘုရင်သခင်တကာတို့ဤသခင်ဘုန်းကြီးတို့တွေဘုရားကဘုရ
lo a mấy mấy ai em cái đó dùng gì xây nhà tu biếu làm tu là mồ cô biếu làm chưa tu vậy nếu sao bây giờ thì khen cô làm nhà cả nên đâu mà này đấy mua gì mà vậy cái ông mà ăn đi xem bây giờ mình nào cũng tiêu mình mình ra vụ chỉ lấy ra này ta chết luôn mấy đồ tươi gì vậy cô thầy tí bi đó ngã đâu phía cái này biếu tha bi bi mua gì mỗi gì gặp phía xin phía thì kinh xin phía gì đấy số đấy phía thì kinh vậy tradition của họ biếu là làm hậu phu ยูปายูปะพระศีจองโจนกูปะหลอฮอดาแลบ่ฮู้สิทธิ์ผู้ที่ยาโหลฮอดาแลบ่ฮู้งารุพะยากะเปาะเลยลูทาติอ๋อตะเส้นสังฆะเบตมันลูดีพะยาโหลบ่มีญาอูมีญาเตมาเบ้ลูเปาะบีดาเออแล้วเลตะเส้นสังฆะเบตมันลูดีพะยาโหลบ่มีญาเตมาเบ้ลูเปาะบีดาเออแล้วเลตะเส้นสังฆะเบตมันลูดีพะยาโหลบ่มีญาเตมาเบ้ลูเปาะบีดาเออแล้วเลตะเส้นสังฆะเบตมันลูดีพะยาโหลบ่มีญาเตมาเบ้ลูเปาะบีดาเออแล้วเลตะเส้นสังฆะเบตมันลูดีพะยาโหลบ่
လာတဲ့ခါတည်းဖန်ဆင်းရှင်ဖျားဆိုတော့မရှိပါဘူးအဲ့ဒါကြောင့်မို့ဒီသာဖန်ဆင်းရှင်ဖျားကိုပွက်တဲ့သူတွေကအမိတ်စာငါမင်းနေတာရင်ကြည်ကြည်မိတာအရှင်ဖျားအရှင်ဖျားသိပါသလားဖန်ဆင်းရှင်ဖျားကိုပွက်တဲ့သူတွေရဲ့ယုံကြည်ခြင်းအရှင်ဖျားခရိယဘာသာတွေရဲ့ကျမ်းစာကိုအရှင်ဖျားလေ့လာဖို့ပါသလားစနစ်တကျလေ့လာဖို့ပါသလားသင်ယူဖို့ပါသလားငါပြောတယ်ဘုရားဘာသာလို့ကောက်ကောက်ပြောပြောငါအေးစစ်စစ် YouTube ပေါ်မှာရှောက်ထားတယ်မနေ့ကဘုန်းကြီးတို့မဖြေလဲမဖြေဘူးပြီးတော့ထပ်ပြီးတော့မင်းတို့ Facebook ပေါ်ကနေပြောအဲ့ဒီမှာခရိယန်ဘာသာကိုကိုယ်ကွယ်တဲ့သူတွေကဘာဖြစ်တဲ့ညာဖြစ်တဲ့မင်းတို့ဒေါက်တာနန္ဒပြည်ဝင်သားရဲ့တရားဟောတဲ့ဒီအများကြီးငါစုထားတယ်သိမ်းထားတယ်ကိုယ်ကလည်းပရိစိတ်သူကလည်းဖရာကုံတော်ပွားတယ်ကိုယ်ကလည်းဖရာကုံတော်ပွားအခုလဲဆိုငါဘာမှမပြောဘူးဟိုပထမတော့ငါတွေ့တယ်2010ဘာမှမသိတဲ့ဘာဖြစ်ရှင်ဖျားဆိုတာမရှိဘူးအတူတူပဲလို့ဒီလိုတော့ဘာနေကြီးကတဘာဝတရားကဖြစ်လာတာငါမစမ်းကြည့်မှုကိုတွေ့တွေ့ချင်းငါပဲတောင်းမှမစမ်းကြည့်ဘူးငါစောင့်ကြည့်နေတယ်ဒီဘုံကြီးဘယ်လိုဘုံကြီးလဲရောရောင်ပြီးတော့ဘာသာတရားသူဘာတွေပြောနေတာလဲငါနားထောင်တယ်ဘာမှမပြောဘူးငါပထမခင်ပြီးတော့သွားလုံးပြီးလို့နောက်ပိုင်း online ပေါ်မှာ10 minute 10 minute နဲ့စပြီး online facebook လဲတောင်းရမင်းတို့မြန်မာနိုင်ငံမှာရှိတယ်အဲ့ဒီ online facebook ပေါ်မှာ10 minute 10 minute နဲ့ဘုရားဆောင်ဖန်ဆင်းကိုပြည့်ရတဲ့စကားတွေအများကြီးပေါ်လာတယ်ငါသိမ့်ထားတဲ့အဲ့ဒီဘုရားတွေဘုန်းကြီးတို့ဘုန်းတော်ပြန်ပြန်ပြနေတဲ့ပိုင်းစားပဲပြငါသိမ့်ထားတယ်ရှင်တော့ဟောထားဘုရားစီကံမရှိတာမင်းတို့မြန်မာဗုဒ္ဓဘာသာဘုန်းကြီးယဟန်နော်အင်မတန်မှကွာခြားဗုဒ္ဓဘာသာတယ်ဗုဒ္ဓဘာသာအဲ့ဒီမှာငါမေးတင်တာအဲ့ဒီမှာဟိုတင်းမင်းဟိုတင်းတရားနဲ့ခုနှစ်လပိုင်းဝါလောက်ကနှစ်6လပိုင်း26ရက်လောက်ပြနေထိုင်ခြင်းလို့ဟိုဗုဒ္ဓဘာသာထေတ္တဝါဒဆိုတော့မသုံးပါနဲ့ဘာသာခုနှစ်တခုစာကြမှာလေးရောသေမှုရှိပါမင်းတို့ကဘာမရောသေမင်းတို့ဗုဒ္ဓဘာသာဆိုတဲ့ယဟန်နေရာကိုလူတပတ်လူတပတ်ရောသေမပေးတာဥပုပ်ခေါ်တာမဟုတ်ဘူးเนาะငါတို့ကမရောသေတာမဟုတ်ဘူးထားတဲ့ကိုချင်းတရားကိုရဲ့ဘောင်းဒေါင်းလောက်ထားတာပေါ့ထိတ်ထန်ဖန်ဆင်းရှင်ဖျားဆိုတာမရှိဘူးဘသူတွေ့ဘူးလဲဘသူမြင်ဘူးလဲငါမေးနေတယ်ရိုးရိုးရှင်းရှင်းလေးပဲမင်းတို့ကရှင်ဂေါတမဆိုတာတွေ့ဘူးလားမြင်ဘူးသလားရှစ်ပါးသီလသိဋ္ဌာသမင်းသားကိုမင်းတို့တွေ့ဘူးသလားဒီကနေ့သူများတဲ့တချင်းမရှောင်းမဲသူများဘယ်သူတွေ့ဘူးလဲဘယ်သူမြင်ဘူးလဲအတ္တီသေးဂေါတမကိုဘယ်သူမှမတွေ့ဘူးမင်းတို့တမန်ကြောင်းရမင်းတို့အဲ့ဒီဖျားချီတဲ့ဆိုတာငါတို့လက်လက်ခံတယ်ဘာမှငါတို့မမြင်ဘူးတမန်ပုဂ္ဂိုလ်တွေဘုရားဘာသာဖျားမရှိပါဘူးဂေါရမဖျားမရှိပါဘူးငါတို့မပြောဘူးအဲ့ဒါတွေကျင့်တဲ့အချက်အဲသူတို့ကိုကိုယ်တမားတယ်မှန်တယ်ငါတို့မပြောဘူးတို့တွေကျင့်လိုက်ရပြီဆိုတော့ဟာဘလောက်မွန်မြတ်ငါတို့ခရစ်ဘာသာတွေမငါမပြောဘူးတလုံးမလုံးနိုင်တော့မှတရက်လောက်လုံးလိုက်တယ်ဆိုတာအလွန်မွန်မြတ်တယ်လေငါတို့ YouTube စဉ်းစားမှုကိုကိုယ်နဲ့ဆိုတာမင်းတို့မှပြောတာမဟုတ်ဘူးငါတို့ခင်မာမှရှိတာမဟုတ်ဘူးဟိုကဘာဥစားတဲ့ကရှိတယ် YouTube စဉ်းစားမှုကိုကိုယ်နဲ့ကိုယ်ဖို့မလုံးနဲ့ငါတို့ရဲ့ဖရားရဲ့ပြညတ်တော့ငါခန္ဓာမဟုတ်ဘူးပြညတ်စကားဝါအောင်စားထားတာငါပြောတင်တာမင်းတို့တဲ့အဲ့ဒီမှာဒေါက်တာနန္ဒပြည်ဝင်သားမှာလာတဲ့ခါတဲ့ဆပ်ပေါက်စီကံမရှိတော်ပြောတောင်းပြောအတွက်အလုံးမရှုပ်တော့ဘူး
အလုံးမရှုံးတော့ဘူးငါတို့ဖုရားကပေးထားတဲ့ပြည့်ညတ်တော်ဆယ်ပါးရှိတယ်တိနာတောင်ပေါ်မှာငါအဲ့ဒီငါတိနာတောင်ငါပြမယ်ဘယ်မှာလဲဆိုတော့ဩတရားနှလုံးသွင်းခြင်းဖြင့်စိတ်ထဲမှာဖြစ်ပေါ်လာတဲ့အရာတိနာတောင်ရှိတယ်ညစ်ကြီးတွေတိနာတောင်ပေါ်ကနေဖုရားသခင်အဲ့ဒီမှာသူမိသေးကနေစကားပြောတယ်အဲ့ဒါသူရဲ့လူမျိုးတွေနဲ့ဂျူးလူမျိုးတွေနဲ့စကားပြောတယ်ပြောမယ်ဆိုတော့ငါတို့ဖုရားရ
့သူ့ရဲ့သူ့တွေသူ့တွေကနေပြီးတော့လေ့လာထားတယ်။မိသားပြုစုထားတဲ့ကံလို့ရဲ့ကျမ်းစာထဲမှာရှိတယ်။ငါတို့ယုံကြည်တာလေ။မင်းတို့ရှင်ဘောဓမမရှိပါဘူးဆိုတော့လည်းငါတို့ပွားမဝေဖန်ပါဘူး။ရှိတယ်မရှိတယ်ငါမပြောပါဘူးငါမိခင်ဒီနေ့ကျောင်းဗုဒ္ဓဘာသာကိုကိုွယ်နေတာလေလူယုံကြည်လို့သူကိုကိုွယ်တာငါလည်းငါယုံကြည်ရငါကိုကိုွယ်တာငါမဝေဖန်ဘူးဒီကနေ့ခင်မှာမရှုံးချဘူးမင်းတို့ဗုဒ္ဓဘာသာကိုဗုဒ္ဓဘာသာဖြစ်တဲ့ညာဖြစ်တဲ့ငါမပြောဘူးအစ္စကငါဗုဒ္ဓဘာသာကောင်းကောင်းသိတာပေါ့မင်းတို့ဗုဒ္ဓဘာသာပြီးကတော့ဘုံမင်းစီမစစ်တိုင်းယူလာတဲ့ငါသိတယ်မင်းတို့မြန်မာအမဟာမြတ်မြင့်ဖျားရခိုင်နေစီမမင်းတို့ခိုးလာတဲ့ငါသိတယ်ငါမပြောခဲ့ဘူးအတူလားလို့ဆိုရင်အလွန်ကွာခြားတယ်အခုမှမင်းတို့ကငါတို့ငါမင်းနေရာလဲမင်းတို့ငါမလေးစားဘူးပြီးတော့လဲမင်းတို့ငါတို့ဖះမရှိတော့ဘူးဘာဖြစ်တယ်ညာဖြစ်တယ်ပြောလို့ငါထပြောတာမင်းတို့အချက်တရားမရှိတဲ့သူကြီးလို့ငါပြောတော့မှာပြောပြရတာမင်းတို့ပြီးကသုံးပေါ်လဲမွနေစီမစစ်တိုက်ယူတယ်လို့လဲတူတူပါမင်းတို့မဟာမြတ်မွနေဆိုတာလဲဟိုမန္တလေးမှာတခါလဲမဟာမြတ်မွနေဖះကြီးဆိုတာလဲမင်းတို့ရခိုင်နေစီမခိုးယူလာတယ်မင်းတို့ဒေါက်တာနန္ဒပြည်ဝင်သားပြောနေတဲ့စကားတွေမင်းတို့ကိုယ်တိုင်ပြန်နားထောင်ကြလေမင်းတို့ဗုဒ္ဓဘာသာကိုကိုတဲ့သူတွေကကံကံရဲ့အကျိုးကိုယုံလို့သူတပားဥစ္စာကိုလိုချင်တမ်းမမောစိမရှိပါဘူးဟင်လိုချင်တမ်းမမောစိမရှိပါဘူးတို့အာမိစာတို့ဗျာဝါဒလို့ဆိုကံကံတရားရဲ့အကျိုးကိုယုံကြည်လို့သူများဟာမလိုချင်ဘူးသူများဟာမယူပြောနေတယ်အပြောနဲ့အလုံးနဲ့ညီသလားငါမေးနေတာအဲ့ဒါပဲမင်းတို့ဗုဒ္ဓဘာသာဗမာဒီဗုဒ္ဓဘာသာဆိုတာကမြန်မာလူမျိုးတွေရခိုင်နေစီမွန်နေစီမှာစစ်တပ်ယူတယ်မင်းတို့အဲ့ဒီမှာရခိုင်နေစီမှာမဟာမြတ်မုန်ကြီးဖရာကြီးကိုခိုးယူလာတယ်အဲ့ဒါမင်းတို့ဘာလဲငါမေးနေတာငါအဲ့လိုပြောပြီးဆိုတော့မင်းတို့ဗုဒ္ဓဘာသာဒီထဲမှာငါ့ကိုစိတ်ဆိုးတဲ့သူတွေလက်ရှိမင်းမသိတဲ့သူတွေသိတဲ့သူတွေကတော့ဘာမှပြောမှာမဟုတ်ပါဘူးမသိတဲ့သူတွေကတော့ပြောမှာပေါ့ငါလည်းဗုဒ္ဓဘာသာကအမိသားစုတိုင်းမှာဖန်ဆင်းရှင်ကိုကိုွယ်လာလေငါပြောတင်တာကိုနားမလဲတဲ့အရာကိုဆရာကြီးဝင်မလုံးနဲ့ဆရာကြီးဝင်မတတ်နဲ့ငါပြောတင်တာသူ့နေရာနဲ့ဒုနေရာဒူတော်နေရာတော်မင်းတို့အပြန်လန်လေးစားမလေးစားလို့ငါပြောနေတာငါမိတဲ့အရှင်ဘုရားအရှင်ဘုရားနားလဲပါသလားဖန်ဆင်းရှင်ဘုရားကိုကိုတဲ့သူငါဗုဒ္ဓဘာသာကနေပြောခဲ့ဖန်ဆင်းရှင်ကိုကိုွယ်တယ်ကွာငါကတော့ဘာလို့လဲဆိုရင်မိစ္ဆာဒိဋ္ဌိငါမိတယ်ငါအရှင်ဘုရားဗုဒ္ဓဘာသာကြည်လာမှငါဖန်ဆင်းရှင်ကိုကိုွယ်တယ်တွေးခေါ်မျှော်မြင်မှုမမကိုကိုွယ်တယ်ငါဘုရားကိုတွေးလို့ကိုကိုွယ်တယ်ဖန်ဆင်းရှင်ဘုရားရဲ့တန်ခိုးစကားမှာနားလဲကိုကိုွယ်တယ်ငါရှင်းပြပေးကုသိုလ်ဆိုတာမရှိပါဘူးလာပြီးအမေတို့ဗမာဗုဒ္ဓဘာသာကောင်ကိုငါ့ကိုလာဆဲပြီးနေတယ်။အခုတို့လို့လည်းငါပြောတော့မှာဖြစ်ပါဘူး။ဆဲတဲ့ကောင်နဲ့မင်းတို့အဲ့ဒီဥထွန်းတရားမင်းတို့ရဲ့အမေကိုမင်းတို့ရဲ့နမလူကြီးဖန်ဆင်းတာလေဘာလို့မင်းတို့ရဲ့အဖဖြစ်ပါဘူး။ဒါကြောင့်ငါဆဲတာ။သူတော်ဘာဝအတိုင်းဖြစ်နေတာမင်းတို့အမေကြီးကပါဇက်စတဲ့မင်းကြီး။ကံနဲ့ကံရည်အကျိုးကိုညင်းပယ်တဲ့ငါတော့ပေးစားမှာ။မျိုးရှိလို့ရှိရင်မိစ္ဆာနဲ့တာနဲ့ပြောလို့မရဘူးမင်းတို့က။အဲ့ဒီအမေမျိုးလက်ခံပြီးတော့ယုံကြည်မိပြီမင်းတို့ရဲ့အမေလေမင်းတို့ရဲ့ပထွေးလေစိတ်ထဲမှာခုနပြောတော့မင်းတို့ရဲ့နမလေမင်းတို့ရဲ့ရောက်ဖတ်ထိုးစေဘာသာပေါက်စီကံရှိတော့ပြောတော့ပြောတော့ပြန်ပြန်ဒီတော့တော့သူကအမေစားတော့မိစ္ဆာတို့ကိုရဲ့စိတ်အစင်းထဲမှာဟောဒီအမေစားတွေတရားဆိုတာဘယ်သူတွေ့ဘူးလဲဘယ်သူမြင်ဘူးလဲဆောက်ရောက်တယ်ဆုံးချပြည့်ရောပြောတယ်ငါမေးတယ်မင်းတို့အရှင်ခေါ်တမောင်းတယ်အကြောင်းတရားချင်းပေါင်းစုပ်ပြီးတော့တဲ့အခါသူကလည်းအကျိုးကိုထုတ်လုံးနိုင်ဘာလို့ဒီဘုဒ္ဓမနောကံလို့ခေါ်တာဟုတ်ကဲ့ဒီပိဋကတ်သုံးပုံကိုမွန်နေစီမှာစစ်တိုက်ယူလာတဲ့ဘုဒ္ဓဘာသာကိုပြန်ကြည့်လိုက်ရင်တော့ရောင်းရံကြည့်တော့ဒီကံကံဆိုပြီးတော့မင်းတို့ယဟန်နေတန်ခါးတွေသင်နေတာအဲ့ဒါဘိဇာအတောင်းစီသူများပစ္စည်းကိုကိုယ်တိုက်ယူလို့တိုက်တယ်ဘာမှပြောစရာအတောင်းစီသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့တဲ့မင်းတို့လည်းဒီစာပြီးတန်ခါးကိုမွန်နေစီမှာစစ်တိုက်ယူလာပြီးတော့မင်းတို့ဒီဟာကိုဖောက်တယ်မင်းတို့လည်းလာတယ်ယုံကြည်တယ်မင်းတို့စိတ်တော်ဓာတ်လေးဟာပုံမြတ်တဲ့စိတ်တော်ဓာတ်ဖြစ်တဲ့သူကလည်းမနောကံတစ်ခုဖြစ်တဲ့မင်းတို့ရောအရှင်ဂေါတမဘုရားကဘယ်သူမှဒုက္ခမရောက်ကြပါစေနဲ့တရားတော်ကိုပြောပါနဲ့အရှင်အလှဟောဘယ်သူမှအပင်တစ်ခုကိုထုတ်လုံးနိုင်တဲ့
ယောစီလေးမှာအပေါ်ပုံစံနဲ့ဆိုင်တဲ့ဆိုင်တဲ့တတိယအကြံစည်သားဆိုရှိခဲ့တယ်ဆိုလို့ရှိခဲ့တယ်အကျန်စည်သားဆိုရှိခဲ့တယ်ဘယ်သူတွေးဘူးလဲငါကိုယ်တိုင်ကပုဂံညာဥစ္စာလည်းရှိခဲ့တယ်အမေရထားဆိုတာကြားပဲကြားဘူးဒါမင်းမြင်ဘူးမတွေးဘူးမသိဘူးငါလည်းပုဂံညာဥစ္စာရှိမမရဲ့ငါလည်းမတွေးဘူးမမြင်ဘူးဆိုတာပါတော့ အဲ့ဒီမှာလုံးမျိုးမှာနော်ကုသိုလ်ဆိုတာမရှိပါဘူး။မမျက်နှာရောက်ကွက်ကနေဟိုဘက်ကိုထွက်သွားလိုက်တဲ့ရွှေစည်းကိုဘုရားကုသိုလ်မရပါဘူး။အကုသိုလ်ဆိုတာလည်းဒီကိုဘုရားဟိုကျင်တော့အဲ့ငါတို့ဘုရားလေးတို့ငါတို့ပြောပြတဲ့ဒါဟိုရင်တော့စင်ချီတဲ့နေရာမျိုးစင်ချီကိုဘုရားတကယ်ဖန်ဆန်းထားတဲ့အချိန်ကဘုရားကလည်းပြောလို့ရှိပါဘူး။ဘုရားကလည်းဖြစ်နေတာပါ။ဘုရားကြောင့်ဥစ္စာတွေပဲ။
ဒီဆိုလို့ရှိရင်စိတ်ကိုဖတ်တာလို့ရတယ်။မင်းကပါရွာထဲမှာငါအဖိုးရဲ့ရွာထဲမှာအပင်ပေါင်းလာတဲ့ဆိုရင်တတိတွေတီးသွားတယ်ဘုရား။အဲ့ဒါဟိုဒီတော့မွန်ပင်တကယ်လား။ဘုရားရဲ့ခုအခင်းဝတ်သွားတယ်တဲ့။အနှောရထာမင်းကသွားပြီးတော့ဖန်လာပြီးတော့သုံးလို့ရလား။ငါတို့ဘုရားတွေသုံးသင်ပြတယ်လမ်းပြရုပ်ပြရင်လောကလို့ခေါ်တာဟုတ်ကဲ့လား။ နင်းတို့ယုံကြည်လို့ကိုယ်ကိုယ်ကငါတို့ဘာမှမပြောဘူး။ငါပကံညာဥစ္စာတွေပကံသမိုင်းမှာပြည့်တယ်။ငါဘုရားတွေပြောပြတယ်ငါကိုယုံကြည်ရတယ်။ဘယ်ဖရာကတော့ဘသူတင်ပြတာဘယ်ဖရာကတော့ဘယ်လိုဖြစ်လာတာငါတို့ကိုပြောတယ်ကြတယ်ငါတို့နားလည်တယ်။သူပစ္စည်းသူပိုင်ဆိုင်ဆိုတဲ့စိတ်တော်ဓာတ်လေးဟာမွန်မြတ်တဲ့စိတ်တော်ဓာတ်ဖြစ်လို့သူကလည်းမနှောကန်တက်ဖြစ်တယ်။ဟုတ်လား။ ဟုတ်လားငါတို့မြင်တယ်။အာမေန်ပါဗျာ။ဒါမှမဟုတ်မြောက်ကြပါစေနဲ့တတ္တဝါတွေမင်းတို့အခုမင်းတို့မြန်မာနိုင်ငံမှာမိုးကြောပေးနေတဲ့တတ္တဝါတွေဟာလူသားလူစားဖို့ဘုရားသခင်ကဖန်ဆင်းတာဒါကြောင့်မို့လို့မိုးကြောပေးနေတဲ့အကောင်တတ်ပြီးစားလို့အပြည့်မရှိဘူးဆိုရင်ဒီလူဟောမယ်ဆိုရင်ဗန္ဓတိပါဒဆိုတဲ့အတ္တမဟုတ်ဓမ္မလို့ခေါ်ရမှာရောက်ပြီဘူးလား။ ရောက်တယ်။ဟုတ်တယ်။တတ္တဝါကိုလယ်လိပြီးတော့သွေသူသွေသားနဲ့ပူဇော်မယ်ပူဇော်လို့ရတယ်ပူဇော်ရင်ကောင်းမှုဖြစ်တယ်လို့ဟောရင်ရောပါဏာတိပါဒါကိုကုသိုလ်လို့ဟောတာနဲ့မတူဘူးလား။အေးအာတမဟုတ်ဓမ္မလို့ဟောရဲဆိုအဲ့ဒါမျိုးပြောနော်။အာတမဟုတ်ဓမ္မလို့ဟောရဲဆိုအဲ့ဒါမျိုးပြောနော်။ ဘာသာမှာတော့တောင်းတယ်။ဘုရားတိခင်ကဖန်တဲ့တာဒါကြောင့်မို့လို့ဘုရားတိခင်ကဖန်တဲ့တာဒါကြောင့်မို့လို့ဘုရားပါတိကြောင့်ဝါဒနဲ့ပါဆိုင်လို့နန္ဒရာရှိကိုကိုယ်ကိုယ်နဲ့သူအမြန်ငါတို့ရဲ့ဒီကတော့မယ်ဆိုရင်ပါဏာတိပါဒဆိုတဲ့အာဓမ္မကိုဒီလိုဟောမယ်ဆိုရင်ပါဏာတိပါဒကိုလည်းမြောက်ပေးဘူးလား။ဆောလုံးမင်းပြန်လာတယ်သူရဲ့ခမီးတော်ကိုတောက်ထားတယ်။နော်။အဲဒီလိုပြောရမှာဆိုပြီး
ရင်ရောပါဏာတိပါဒကိုကုသိုလ်လို့ခေါ်တာလေ။ဒါရသမီးရှိတယ်ဆိုတော့ပကံမှာဘယ်သူတွေ့လဲဘယ်သူနေလို့လဲ။အေးငါတို့လည်းမသိဘူးဓမ္မတော့ဟုတ်တယ်။တမိုင်းကနားအဲ့လိုပြောတာ။အားရလို့ကြားဘူးလို့နားလေတဲ့။အဲ့တော့လောက်ကောင်းနေသူတချို့ကထင်ကြ။ပြောကြ။ဘုရားရှင်ပြတဲ့တတဝါရီဆိုလို့တောက်တာနဲ့လက်ပြီးဝင်တာသူများဘာသာတွေကလိုက်တယ်ဘုရားခင်ကဖန်တဲ့တာဒါဘာသာရဟန်းတပါးနေနဲ့ပြောသိရင်မပြောသိရင်မစိမ့်သားဘူးလားအကောင့်တက်ပြီးစားလို့အပြစ်မရှိဘူးဆိုရင်ဒီလိုဟောမယ်ဆိုရင်ပဏ္ဍတိပန္တဆိုတဲ့အဓမ္မကိုဓမ္မလို့ဖော်ရမယ်ဟုတ်ပြီဘုရားကံခံမှုဆိုတာမင်းတို့မှမရှိတော့ဘူးရောက်တယ်မင်းတို့မှပြောတာပဲအကျင့်တည်လိုက်ရှိရမယ်ဘုရားသခင်အတွက်တတဝါကိုလဲလို့ပြီးတော့သူများအမလေးသားလို့နဲ့ပူဇော်မယ်ပူဇော်ရမယ်ဘုရားကမင်းတို့ကိုတွေးပြီးတော့ကောင်းမှုဖြစ်တယ်လို့ခေါ်ရင်ရောတာဝရတဲ့ဆိုတာဘုရားမျိုးလေသူတို့ဘုရားကတခါမှလည်းတရားဟောတာမတွေ့ဘူးမကြဘူးတက်ဖို့တမန်ကပြောတယ်ဒီတမန်ကပြောတယ်ဓမ္မလို့ခေါ်တယ်ဆိုတော့ကိုယ်လည်းညတို့ဒီလည်းညတို့ဘာနောက်ဆုံးတော့ဘာမှပြတယ်မရှိငါတို့မှစမ်းသာရှိတယ်စမ်းသာမြင်ရခံလားငါတို့ကထင်ကြနင်းစမ်းသာကိုဘုရားရဲ့နှုတ်ကပတ်တော်ဆိုတာနားလဲလားမိုးကြုံပေးနေတဲ့တတဝါတွေဟာလက်ကရင်ကနင်းနားလဲစီးအဲ့ထောင်ရှင်းပြမယ်ငါပြောဘုရားသခင်ကဖန်ဆင်းတာဒါဒါကြောင့်မဟုတ်လို့နာတနေရှင်ရဲ့ပစ္စုပ္ပန်နေစာလို့ဒီစာနဲ့ရှင်ရဲ့သူ့ရဲ့သူ့ပြောဆိုလို့ဒီဗီဒီယိုဒီဟာဒီကပဲဒါပေမဲ့နာစာနဲ့ရှင်နဲ့မင်းတို့ပိတ်ခွာရမရောက်ပြီဘူးလားအဲ့ကမင်းတို့ဗမာတွေမှာဗုဒ္ဓဘာသာဗမာလူမျိုးတွေအတွက်တတ္တဝါကိုလယ်လိပြီးတော့
တွေ့တာနဲ့ပူဆောင်မဲ့သူများကိုလို့ရတယ်ပူဆောင်ရင်ကောင်းမှုဖြစ်တယ်ဆိုတော့မင်းတို့ရှေ့လဲပြီးတော့ရှေ့ချရင်ရတယ်အဲ့ဒါဗမာတွေပဲကုသိုလ်လို့ခေါ်တာနဲ့မတူဘူးလားအဲ့ဒီအကျင့်စာလေးကဗမာတွေထဲမှာမရှိအာတမကိုဓမ္မလို့ခေါ်တယ်ဆိုတာအဲ့ဒါမျိုးပြောတာငါပြောတော့မင်းတို့မကြိုက်ဘူးအဲ့တော့လောက်ကောင်းနေတို့တချို့ကကြိုက်ရင်လည်းကိုကသူများကိုကိုကလည်းသူများကိုစပြီးတော့ပြောနေတယ်တတ်တော်အားတွေဟာငါလည်းပမာပဲသူစားဖို့ငါပကညာဥသာတိဖန်တဲ့တာဒါကြောင့်မဟုတ်လို့ငါညာဥမှမွေးရကျော်ပေးနေတဲ့အကောင်တတ်ပြီးစားလို့အပြည့်မရှိဘူးငါဗုဒ္ဓဘာသာတာစုတိုင်ဝင်ကမွေးတာမင်းတို့စီကမရှိလို့ငါပြောနေတာဆိုတဲ့အာဓမကိုမင်းတို့လူမှုကြီးမလေးစားတာမင်းတို့ပမာတွေပဲရောက်တယ်နော်ဘုရားကိုဆိုတော့မင်းတို့ကမရှိဘူးလဲလိပြီးတော့ရောသရားမဆိုတာလည်းမရှိဘူးသူတာနဲ့ပူဇော်မယ်ခမကကောင်းတာကိုမှပူဇော်ရင်ကောင်းမှာဖြစ်တယ်ငါရဲ့တမန်ငါသက်ရှင်တဲ့ကာလပါပါဏာတိပါဒကိုတစ္ဆောလို့ကုသိုလ်လို့ဟောတာတခါတိုင်းရင်းသားတွေကိုအနိုင်ကျင့်တယ်တခါတိုင်းရင်းသားတွေကိုတပုံမျိုးပါမှဖြစ်တယ်ညာဖြစ်တယ်ပြောတယ်ပြီးတော့မင်းတို့နှိုင်းတိုက်တယ်နှိုင်းတိုက်ပြီးတော့မင်းတို့စစ်တိုက်တယ်အဲ့လိုကောင်းနေတို့တချို့ကတိုင်းရင်းသားတွေမှာသွားပြီးကြီးလာတိုင်းရင်းသားတွေကဗမာတွေဆိုတခါမှမလုပ်ပင်တစ်ခုကိုထုတ်လုံးနိုင်တယ်တိုင်းရင်းသားတွေမှာငန်းနေလာပါပင်ပေါက်စင်းနဲ့ဆက်ဆံနေကြတယ်ပြောတော့90နဲ့နှစ်တိအောင်အခုပြောတဲ့ပြောတာဆက်မလိုက်ဘူးမနောကအရာရောက်သွားပြီးတော့လေလေလေတောင်းဖို့ပြောနေပမာပါဘူးကဘာမှမပြောဘူးအေးခလိကြသူတို့ကပြောတယ်ဘီရောဖို့ဘီရောဖို့ပမာလေးလို့ခေါ်တယ်နောက်တစ်ခုကဘာလို့ဆိုရင်မိစ္ဆာဒိဋ္ဌိငါဘာမှမပြောငါဘာမှမလုပ်ငါတိုင်းရင်းသားတွေမကင်းရင်တိုင်းရင်းသားတွေမှာငါရတဲ့တက်လုံးမှာနေတယ်မမရဲ့ပြောတယ်မင်းတို့ကင်းရင်တဲ့တပုံလေးလူတပုံလေးမကောင်းဘူးဘာညာပြောတယ်ကုသိုလ်ဆိုတာမရှိပါဘူးငါပြောနေတာမင်းတို့ပမာလူမျိုးတွေထဲမှာငါပြောနေရပါဘူးဘာမှလူမျိုးတွေမှာခါရမဟုတ်တာဟုတ်တာလေးပြောနေတာဆိုတော့မင်းတို့ဗမာလူမျိုးတွေထဲမှာတော်တော်များများဗမာဗုဒ္ဓဘာသာတွေထဲမှာဘုရားသခင်ဖန်ဆန်းထားတဲ့မြန်မာနိုင်ငံထဲမှာဥစ္စာတွေနဲ့ဗမာဗုဒ္ဓဘာသာလူတွေနဲ့ခေါ်ထားတာမင်းတို့ဗုဒ္ဓဘာသာရဲ့အမှန်စင်တိုင်းနဲ့မင်းတို့မကျင့်ဘူးကံနဲ့ကံဤအကျိုးကိုညှင်းပယ်တဲ့အမြင်မျိုးရှိလို့ရှိရင်မိစ္ဆာတွေထိမင်းတို့ဗုဒ္ဓဘာသာလို့တော့ပြောတာဗုဒ္ဓဘာသာရဲ့မင်းတို့တရားတွေလမ်းအဲ့ဒီဗုဒ္ဓဘာသာရဲ့ဆုံးဟောဝါဒတွေရအောင်မင်းတို့မနေထိုင်ဘူးစိတ်ထဲမှာဘာသာရေးကုလားမင်းတို့ပြောတယ်ဟိုတနေ့အဲ့လိုလားစိတ်ကလေးဟိုင်းတိုင်းကုလားပြောတယ်အပင်ပေါက်တိုင်းနဲ့ဆိုင်တဲ့ကြီးတွေတီဘာသာရေးစတိုင်မှာဘာသာရေးစမလို့စတိုင်ကိုတော်နေတာမင်းလည်းပမာဏလည်းပမာဏမင်းလည်းငါနဲ့တိုက်နေတော့ကံအရာရောက်သွားတဲ့သဘာဝတရားတစ်ခုဟာခိမ့်သွားမင်းဘုရားဘာသာမှန်နဲ့ငါခရိယဘာသာမှန်နဲ့စတိုင်ကိုမလို့ဘူးအဲ့ကြောင့်ကိုစီးပြီးတော့ဆင်းတယ်မင်းလက်ခံလားငါမင်းတို့အစံစာနဲ့ငါချင်းပြတော့အစံစာမဖတ်ဘူးလေအဲ့ဒီကိုမင်းစကားပြောတာဘာလဲထို့တူတူကံပြန်ကြည့်လိုက်ရင်တော့ပြန်ကြည့်ပေါ့ဘောမုခကျုပ်ဘောမုခကျုပ်ဒါကတည်းကသူများသူစီဒေါတာနန္ဒပြီးဝင်တာမှာလားမြင့်အမိရင်လားမြင့်အဖွားရဲ့လင်းလားသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့လဲစီတော်လင်းလားမိသမားလင်းလားငါပြောတယ်ပိုင်ဆိုင်ပါစီမစီကံကြည့်ပြောတယ်စိတ်တော်ထားလေးဟာပုံမြတ်တဲ့စိတ်တော်ထားဖြစ်လို့သူကလည်းမနောကံဘုရားဆိုတာဘယ်သူတွေ့လဲငါမေးတယ်မင်းတို့မေးတယ်အပြာပါဒဘယ်သူမှဒုက္ခမရောက်ကြပါဘူးရှင်ကဘယ်သူတွေ့ပြီလဲဘယ်သူမှမူးလဲငါမေးရဟိုရတဲ့တွေနားမရောင်ကြဖို့အရေးကြီးတယ်မြင်ဘူးတာမမြင်ဘူးတာအရေးမကြီးဘူးငါပြောတာဦးဂျုံကြီးလုတ်ကိုကွဲကွဲတာကိုယ့်အသူလူလလကိုကွဲလိုက်ပြီးရှောက်မဝေဖန်နဲ့ငါပြောချင်တယ် Facebook ပေါ်မှာတခါလဲနေ့တိုင်းတွေ့ရတယ်သူကဗုဒ္ဓဘာသာစီမစီကမ်းမစီပြောတော့လဲအဲ့ဒီမှာမြန်မာနိုင်ငံထဲမှာဗုဒ္ဓဘာသာဟိုကြီးတို့ကဒုတိယယဟန်တပါငယ်သေးတော့ကိုယ်ကခေါင်းဆောင်လုံနေပြီးကိုကိုတိုင်းကအတင့်တီလာမရှိပဲနဲ့ဘလို့လုတ်ပြီးခေါင်းဆောင်ဖြစ်တာလဲငါပြောချင်တာမြန်မာနိုင်ငံထဲမှာအဲ့ဒီမှာမဟာသာရေးမှာတိမလားနိုင်ငံရေးမှာတိမလားသူပြောလို့အတင့်တီလာကုန်မရှိလားကောမဗုဒ္ဓပြောတာမဟုတ်နော်ကမ္ဘာပါဖះဆိုတာအဲ့ဒီမှာဥထွန်းတရားမင်းအမေလင်မင်းအဖွားရဲ့လင်မင်းသမားရဲ့လင်မင်းအမရဲ့လင်ဘုငါလာပြီးအဲ့လိုပြောနေရလားအဲ့ဒီခေါ်ဆိုတဲ့ဖះကိုမြင်ဘူးတဲ့ပုဂ္ဂိုလ်မမချင်းချင်းစစ်တိုက်ရောဘာအကျိုးရှိလဲအဲ့ဒီဖះကလည်းတခါမဟာသာရေးကိုမင်းတို့ခုတော့လုပ်ပြီးစစ်တိုက်တော့ဘာအကျိုးရှိလဲငါတို့မတိုက်ဘူးမင်းတို့လူတက်တဲ့ဝါဒနာပါဘူးလူမပြောနဲ့ရင်ကောင်လေးတောင်ငါတို့မတိုက်ဘူးပြောတယ်ကဲဖះသခင်ကပြောတာငါတို့ဖះကလူမတက်ဖို့မပြောဘူးငါတို့ဖះကလူတက်မတက်နဲ့ငါလူမတက်ဘူးငါမားရမန်နာကိုအဖြေသာကိုပဲလူကျင်တာဘာမှမရှိငါတို့ဘာတောင်းပြောတယ်ငါဘလို့ထောက်ထားနဲ့ပြောတယ်ပြောလေငါမင်းနေရမင်းတို့အဲ့ဒီမှာရှင်ဂေါရမဘသူတွေ့ဘူးလဲဘသူမြင်ဘူးလဲလို့ငါမေးရမင်းတို့လည်းရှင်ဂေါရမဘသူမှမတွေ့ဘူးမြင်ဘူးလို့မင်းတို့လည်းဘိက္ခာသုံးဖို့နေတဲ့အချမ်းစာပြချမ်းကန်တွေကိုအခြေခံပြီးတော့မင်းတို့လည်းယုံကြည်တာမဟုတ်လားဘယ်တော့မှမဆုံးငါတို့လည်းဖန်ဆင်းရှင်ဖျားကိုကိုယ်တယ်ယုံကြည်ရဲဆိုငါတို့လည်းစာပြချမ်းကန်ကိုအခြေခံပြီးယုံကြည်တာပဲမဟုတ်လား
tu tu ke ba phi lo min lo a de shao pi lo mo ka lu mya chi ma ta kha le ta mo le chung shao pyo ni le mi ma nang ngan ne ma dutiya yahan da ba ta da na chou dutiya ta da na chou si mi si kan si ku ga khaw song lou ni le kaung ni ne wa da le ne ni ma bo nga bathu ma m pyo yeu nga bathu ma m so yeu nga ro bama nai ngan ne ma bathu ma be bathu ma m pyo yeu e yo nga bama we nga le bama we nga pa kan nga u sa ti ko dai ti hi do ko dai min no dai la ye pyo yeu min no ka yin ne ba phit de nya phit de min no dai la ri ku a nai ji au me mo la nga le bama we pa kan nga u sa ti he yo ni asen la tradition ko nga mi ni la min no si mi si kan mi si pyo lo nga mi ni the pa lo ho da le mo hu nga buddha ba sa thong ga de niya ma nga mu ya nga buddha ba sa chang ti de na le de nga mi yong ji lo nga mu ku kwe la nga phan chin chin phya so da nga chan sa twi lo nga chan sa ku pha lo nga na le lo yin min no doctor nan da pi win ta a ri ma myanmar nang ngai ma ho dutiya yahan da ba dukta du okta ba za bao si mi si kam si min no myanmar nang ngai ne ma tai bi ko au chou min lo de kaung ne ma sa ဘာသာရေးကောင်းဆောင်အမှဆာဘဇဘောက်စီကံရှိတာဝန်ယူမှုတာဝန်ခံမှုရှိပဒံပဒာနဲ့သာသနာကိုနေရနိကသာသနာလို့ခေါ်တာငါတက်လို့ပြောတော့မင်းတို့ခံနိုင်မှာငါတို့ဖျားကငါတို့ကိုပြောတာပြညာတော်10ပါးရှိတယ်ငါတို့ကငါလည်းသာသနာ तू ကလည်းငါမတပါချာတော်ဖျားမကူကွနဲ့ရုပ်ထုစင်ပြူကိုဖို့မလုံးနဲ့ तू ကလည်းဖျားငါကလည်းဖျားဖျားဆိုတာကျသခင်ကြီးနာမတော်ကိုမှုသားနဲ့ဆိုင်ရွယ်မမွတ်ဆိုနဲ့ဥပမေကိုတန်ရှင်းစေခြင်းကထိုနည်းရက်ကိုအောင်မီလော6ရက်ပတ်လုံးအလုံးမျိုးစုကိုကြိုးစား၍လှုပ်ဆောင်တော်သတ္တမနည်းရက်သည်အသင်းဖျက်ခြင်းဥပုံနည်းဖြင့်အသင်းသက်တရှိမိကြောင့်မိဘကိုရော်သေးစွာပြုလို့လူအသက်ကိုမတန်းနဲ့သူမယားကိုမပြင်းမနဲ့သူ့ဥစားကိုမခိုးနဲ့ကိုနဲ့သက်ဆိုင်သောသူတစ်ဖက်၌မမှန်သောသက်တည်းမခံနဲ့ကိုနဲ့သက်ဆိုင်သောသူဤတစ်ဖက်၌သူများ၏မယားတော်၎င်းနွားတော်၎င်းကလေးတော်၎င်းမိတော်၎င်းဒီအရာကိုတစုံတစ်ခုမှလူချင်းတမ်းမောစီမရှိနဲ့ငါတို့မှဆုံးမငါတို့မှပြဉ္ညာတရားရှိတယ်ငါတို့မှပြဉ္ညာတော်ရှိတယ်ဆယ်ပါးရှိအခြေခံကွဲပြားခြားနားမှုဘယ်သူပြောလဲဘယ်သူခေါ်လဲငါတို့ဖခင်ကပြောတယ်ဘာသာတရားဆိုတာအတူတူပါပဲလို့လုံးတဲ့ဤနာတောင်ပေါ်မှာငါတို့ဖခင်ကမိတဲ့ကစကားပြောတယ်ဟောတယ်မင်းတို့ကျမ်းစာနားလဲလားငါမမိနေတာအဲ့တော့လုံးဝမကျမ်းစာကိုမင်းတို့လက်ခံတာမင်းတို့ဘိကသုံးပုံဆိုတာလဲဘုဆောင်နာလေးတစ်ခုပဲကြည့်ဟောဂေါရမရဲ့သာပေတိကျမ်းဂန်ဒီဂေါရမရဲ့တရားတော်လေးဆိုတာမင်းတို့သာပေကျမ်းဂန်ဒီကိုဖတ်ပြီးတော့မင်းတို့လက်ခံယုံကြည်တာမဟုတ်ဘူးလားငါမင်းမင်းတို့ဘာဖြစ်လို့သူများဘာသာတရားကိုအမလျှောက်ပြီးတော့ဝေဖန်တာလဲနားလေလို့လားငါမင်းနေတယ်တကားဘုရားဘာသာမင်းတို့ဗမာလူမျိုးတွေထဲမှာတာဝန်ယူမှုတမ်းမှုဂမ်းမှုဆိုတာမရှိဘူးဗမာလူမျိုးတွေထဲမှာငါလည်းဗမာပဲပကံကြောင့်ဥစားတိဘေသတောင်းသားမှကိုမင်းတိုက်မကြောက်တာနော်ငါလည်းဗမာမင်းတို့လည်းဗမာဗမာချင်းချင်းမင်းတို့လူလည်းမကြအနေနဲ့တိုင်းရင်းသားတွေကမပြောဘူးမဆိုဘူးဆိုပြီးတော့မင်းတို့တိုင်းရင်းသားတွေကိုတခါတည်းကရင်တိုင်းရင်းသားတွေကိုနှိပ်စက်လို့နှိပ်စက်ကရင်တိုင်းရင်းသူတွေကိုမရိချင်းလို့ချင်းမဟုတ်ဘူးနော်ငါမျက်စိနဲ့တွေ့လာတာမင်းတို့ကောင်တဲ့ဗမာလူမျိုးတွေလောက်ယုံကြည်ညံ့တာမရှိဘူးဒါကြောင့်ငါတို့တိုင်းရင်းသားတွေထဲမှာသွားလို့ချင်းဗမာဆိုရင်ငါတို့အမုတ်ခံအဟတ်တာအပခံတာတွေအများကြီးရှိတယ်အဲ့ဒီရှောင်းမင်းတို့အဲ့ဒီမှာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ကောင်းနေမကောင်းလို့ပဲအခုလည်းမင်းတို့မြန်မာနိုင်ငံထဲမှာဗုဒ္ဓဘာသာထေရဝါဒဒုတိယရက်ဒီကနေ့သူများတဲ့တချင်းမှရှောင်းမယ်ဒုတိယရက်ခိုးချင်းမှရှောင်းမယ်ဟောသာသနာရေးဝန်ကြီးချုပ်သာသနာရေးဒုဥက္ကဋ္ဌဘာသာဘောက်စီမစီကမ်းစီရှောက်ပြီးတော့ဘာသူများဘာသာတရားရှောက်ပြည့်ရဲ့ပြုရှောက်ပြောနေငါအဟိုးရှင်ကဒီလိုမကြမ်းဘူးငါအရင်ကြီးကြီးနဲ့ပြောအရှင်ဖုရားတရက်တာလေးတို့အရှင်ဖုရားခွင့်ဘာသာရဲ့ကျမ်းစာအရှင်ဖုရားဖတ်ဖို့တလားဖန်ဆင်းရှင်ဖုရားကိုယုံကြည်တဲ့သူတွေရဲ့တမန်ကျမ်းစာဆိုတာအရှင်ဖုရားဖတ်ဖို့ပါတလားလေ့လာဖို့ပါတလားတပိတော့ရောသီစွာချက်ထားပါလေအေးအစားငါပမာလေးဗုဒ္ဓဘာသာလို့တတ်တာမှာဟိုဘက်တုံနေတယ်တပိတော့ကျေးဇူးပြုပြန်ပြီးတော့ချက်ထားပေးပါအဲပြန်ပြီးတော့စီကြပေးပါအရှင်ဖုရားငါချက်ထားတယ်လေယူထုမှာရှိတယ်တပိတော့ကနိုင်ငံခြားမှာရောက်မှုလို့တပိတော့ရှင်ဖျားနဲ့တွေ့လို့တွေ့ဖို့မလွယ်ကူလို့ပါတပိတော့ကအမေရိကန်မှာပါငါပြောထားတာရှိတယ်မင်းတို့ရှာပြီးတော့ကြည့်ဟုတ်ငါရောတီးတီးနဲ့ဒီလီစားနဲ့မင်းတို့အဲ့ဒီမှာဒေါက်တာနန္ဒပြည်ဝင်သားကိုငါပြောနေတာစိတ်ထဲမှာဖြစ်ပေါ်လာတဲ့အစားကငါတရောတီးတီးဒီလီစားနဲ့ငါစားနဲ့ရေးပြောတယ်ဗီဒီယိုဖိုင်နဲ့ငါမေးတယ်အဲ့တော့
မင်းတို့ကမလေးစားတာသူများဖန်ဆင်းခြင်းမရှိဘူးနောက်ထပ်ပေါ်လာတဲ့ဖန်ဆင်းခြင်းဘုရားကိုယ်ပွဲတဲ့သူတွေအာမေစာအာမေစာဒိဋ္ဌိအဲ့ဒါမင်းတို့တမန်လူမျိုးတွေမှာဘာသာရေးကိုမှိုင်းတိုက်ပြီးစိတ်ခင်းဖို့ပဲမင်းတို့ကြံစီတာပဲဘာသာနာတော်မှာဒီဗုဒ္ဓမြတ်စွာဘုရားနိုင်ငံရေးလို့ရလို့လို့ရေညာနိကသာသနာလို့ခေါ်တယ်ရေကြဲမရှိပါဘူးလို့မင်းတို့ပြောမှာလေရေကြဲမရှိဘဲနဲ့ဘာလို့လောက
ီအမေရိကန်မှာလဲလူမျိုးပေါင်းစုံနေတာမင်းတို့မြန်မာနိုင်ငံထဲမှာဆိုတိုင်းရင်းသားလေးခုနှစ်မျိုးရှိတယ်ဒီကနေ့ခင်မှာဟာအခုငါလက်ရှိနေတဲ့အမေရိကန်နိုင်ငံနိုင်ငံတကာပေါင်းစုံလူမျိုးပေါင်းစုံဘာသာပေါင်းစုံနိုင်ငံပေါင်းစုံကလာနေတယ်ဘာသာရေးလည်းမင်းတို့လိုအဲ့လိုမျိုးအစီအမရှိကမ်းမရှိမပြောဘူးအမေရိကန်နိုင်ငံမှာသူတို့ဘာသာရေးအဲ့ဒီမှာဒီဘိတ်လုပ်တယ်အလွန်ကွာခြားတယ်ဘာသာရေးကောင်းဆောင်တယောက်နဲ့တယောက်တော့အဲ့ဒီမှာဖခင်ကျောင်းထဲမှာခေါ်ပြီးတော့သူတို့ပဲဖခင်ကျောင်းမှာတွေ့တယ်တွေ့မယ်ဆိုပြီးတော့သူတို့ရဲ့ချင်းတဲ့အဲ့ဒီမှာသူတို့ဘာသာရေးကောင်းဆောင်ချင်းချင်းစုံကြီးတွေ့စုံတယ်တွေ့စုံပြီးတော့လူရှိသူရှိမှာအမင်းအဖြစ်လောက်ကြတယ်စီးနေကန်းနဲ့လောက်တာမင်းတို့မြန်မာနိုင်ငံထဲမှာဘာသာရေးအမင်းအဖြစ်လောက်တယ်ဆိုပြီးတော့ဒေါက်တာနန္ဒလို့အကိုဘာသာတယောက်မဲပြောသူတပားဘာသာတရားအကြောင်းမကောင်းကြောင်းပြောအဲ့လိုမျိုးမဟုတ်ဘူးငါအမေရိကန်မှာနေတာရောက်နေတော့ဘာသာရေးကောင်းဆောင်ချင်းချင်းတွေ့ဆုံနဲ့တွေ့ဆုံပြီးအမေဖြစ်လို့တယ်ငါပြောရင်လားမင်းတို့ဒေါက်တာနန္ဒပြည်ဝင်သားပြောတယ်ဖန်ဆင်းရှင်ဖျားကြီးကိုယုံကြည်တဲ့သူတွေအမိစာအမိစာတိတိဘုဒ္ဓဘာသာမှာကံတရားကိုယုံကြည်လို့သူများဟာမလို့ချင်ပါဘူးသူများဟာကိုအာတမမယူပါဘူးလို့ပြောတယ်ဒါပေမဲ့မင်းတို့ပြောအပြောင်းနဲ့အလုံးနဲ့ညီသလားလို့ပဲငါပြန်မေးတော့တာအရင်တော့ငါမလုပ်ဘူးငါမပြောဘူးငါနားလဲပေမဲ့ငါမပြောဘူးငါသိပေမဲ့ငါမပြောဘူးဗမာလူမျိုးတွေမွန်စီမွန်လူမျိုးစီမှာတော်ပြီးဘီကသမုံစေးတိုက်ယူတယ်ပြီးရင်သူများဘာသာငါဘာသာလောက်တယ်မင်းတို့ဗမာလူမျိုးတွေပဲငါလည်းဗမာပဲငါပကံကြောင့်ဥစားတည်ပဲငါလည်းငါမိပါဒီနေ့ချင်းဘုရားဘာသာကိုကိုယ်ွယ်တယ်ငါပြောချင်တာငါအကူတွေဖုံကြီးဝင်နေတယ်ငါညီတွေဖုံကြီးဝင်နေတယ်ငါဘာမှမပြောဘူးငါဗုဒ္ဓဘာသာအမျိုးကငါ့ရဲ့မိသားစုအတိုင်းပဲမှာငါဖန်ဆင်းရှင်ကိုကိုရာဆိုတော့ငါတယောက်ပဲရှိတယ်ဖန်ဆင်းရှင်ဖခင်ကိုတည်တယ်ဆိုတော့ငါတယောက်ပဲရှိတယ်ငါမိသားစုအတိုင်းပဲမှာဘာသူမှမရှိဘူးငါဘသူကမှငါဖန်ဆင်းရှင်ဖခင်ကိုကိုယ်လို့ဆိုပြီးငါရဲ့ခရစ်ယာန်ဘာသာရေးအတိုင်းပဲကလည်းငါလာကူညီနေတာမဟုတ်ဘူးငါယုံကြည်ခြင်းတော့ငါယုံကြည်ခြင်းငါကိုကိုယ်လာအခုကဘာကြီးမှာယုံကြည်တဲ့သူတွေကယုံကြည်တဲ့သူတွေကအကြောင်းမှန်အမိစာလို့ပြောနေငါပါပြောတာ ਨੇ တူတူပဲသူများကိုပြောတာတယ်မဟုတ်ဘူးအကြောင်းတရားရှာတဲ့အခါမှာဘယ်သူကြီးဘူးကြောင့်ဘာသာတရားတွေကိုကြားနေတာအဲ့တော့ငါဖန်ဆင်းရှင်ယုံကြည်တယ်အကြောင်းတရားကိုပြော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 ငါ့ကိုပြောတာ ਨੇ တူတူပဲကဘာကြီးကဘာကြောင့်ဖြစ်အဲ့တော့ငါကပြောရတော့မယ်လူတွေကဘာကြောင့်ဖြစ်ငါကမြေကိုပြန်ထိုးရတော့မယ်ဟောစဉ်းစားကြငါသာလုံးသွင်းတယ်ကဘာကြီးကဘာကြောင့်ဖြစ်ငါယုံကြည်လို့ငါကူပြောတယ်ငါတဆင်ကဗုဒ္ဓဘာသာဖြစ်တယ်မှန်တယ်ငါမိပါရီကဗုဒ္ဓဘာသာရှိတယ်မှာတနည်းငငေကဗုဒ္ဓဘာသာဖြစ်ခဲ့တယ်ကြည့်ရတော့ငါညီမလေးမနေပေဟာဒီဘာသာတရားကမားလေးမနေလို့လိုက်လာပြီမမြင်တော့ဘာသာတိုက်တဲ့ဘာသာတရားငါကိုကိုယ်တယ်ထာဝရဘုရားကြီးဖြစ်တယ်ကိုကိုယ်တဲ့သူကအာမိသာမိသာတဲ့သူဗုဒ္ဓဘာသာထေရဝါဒကိုကိုယ်တဲ့သူတွေကလွယ်လွယ်နဲ့အကြောင်းရှာလိုက်တာတကယ်ဟုတ်တာမလို့ချင်ပါဘူးတန်ခါကြီးချင်းသူရဲ့အတွက်ကြောင့်သူများဟာမလို့ချင်ပါဘူးအဲဒီချင်းဖျားကူကွက်တဲ့သူတွေအမိစာမိစာတွေရှိတယ်။အဲဒါမျိုးဆိုင်ရာအကြောင်းတရားတွေရှိတယ်။တတ္တလောကကြီးမှာလည်းဆိုင်ရာအကြောင်းတရားတွေရှိတယ်။အဲဒါမျိုးဆိုင်ရာအကြောင်းတရားတွေရှိတယ်။ဩကတ္တလောကကြီးမှာလည်းဆိုင်ရာအကြောင်းတရားတွေရှိတယ်။ဆိုင်ရာအကြောင်းတရားတွေရှိတယ်။အဲဒါမျိုးဆိုင်ရာအကြောင်းတရားတွေရှိတယ်။ဆိုင်ရာအကြောင်းတရားတွေရှိတယ်။အဲဒါမျိုးဆိုင်ရာအကြောင်းတရားတွေရှိတယ်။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 ဘာသာရေးတီဗီရုံးလို့ပုံကပြောတယ်။ဒါပါဘုရားဖန်ဆင်းလို့ဘာသာရေးတာဝန်ရှိလာရတယ်။တာဝန်ခံမှုဆိုတာမျိုးဗမာလူမျိုးတွေမှာဗမာဗုဒ္ဓဘာသာတွေမှာတရားဟောမှာရှိအဲ့ဒါကိုဝိသမဟိတ္တိတိတိချုပ်မင်းလောက်လာတဲ့ကောင်လေးဟာဟိုနေဘူးစကန်ကိုဒီနေ့တည်းအမြင်တစ်ခုနော်တာဝန်ယူမှုတာဝန်ခံမှုမရှိမဟုတ်ဖဲနဲ့ဟုတ်တယ်ထင်တယ်လက်နဲ့အာကိုနဲ့တာနဲ့ဖြန်းမယ်ဆိုတဲ့ဒီဖန်ဆင်းတဲ့ဖန်ဆင်းတယ်လို့ထင်တယ်ဘုဒ္ဓဘာသာထေရဝါဒတကယ်ဖန်ဆင်းတာမဟုတ်ဖဲသာသနာမှာမင်းတို့အဲ့လိုကိုပြင်လာဆုံးမလားမင်းတို့ဘာသာရေးခုလုံးလှုပ်စစ်တိုက်ပါလို့ပြောတာအဲ့ဒါကိုလက်ခံသူရှိတယ်လို့လက်မခံဘူးဘာသာဘာသာသူတပည့်ရဲ့သက်ကိုတချင်မှရှောင်းချင်မှတချို့ကြတော့ဘုဒ္ဓဝါဒဝိရမသိကဗရမမစင်စားလို့ဘူးအကြောင်းလည်းမရှာလို့ဘူးကြတော့သူတပည့်ကဘုရားစကားပြင်ပြောချင်မှရှောင်းချင်မှအားကြောင့်မှမရှိဘူးသူကသူဖြစ်တာလို့ပြောကြငါဘုဒ္ဓဘာသာလို့နားလေတာပေါ့အဲ့ဒါကိုသူကလည်းအထီလို့ခေါ်ငါဘုဒ္ဓဘာသာမိသားစုအတိုင်းဝိုင်းထဲမှာကြီးလာတာဘုဒ္ဓဘာသာထွန်းကားတဲ့နေရာမှာကြီးလာတာငါဘုဒ္ဓဘာသာလို့နားလေတယ်
ပြောင်းဖြစ်နေတယ်။ဒါပေမဲ့ငါမယုံကြည်လို့ငါမကူတယ်လို့ငါမဆော်ပါဘူး။အကြောင်းကိုလက်ခံဘူးအဲ့ဒါကတော့ငါတို့အလေးစားတယ်။ဒါပေမဲ့မင်းတို့ကမလေးမစားနဲ့ငါတို့ကိုလျှောက်ပြီးဖန်ဆင်းခြင်းပို့ပွဲတဲ့သူတွေအာမေစာမေစာကြီးတွေပြောတာ။ကျောင်းတရားရှာရင်းနဲ့မှန်ကန်တဲ့ဘုရားရှင်မတွေ့နိုင်သည့်အတွက်ကြောင့်ဗုဒ္ဓဘာသာရှင်တွေကပြန်များမလို့ခြင်းမဟုတ်။ကံကံတရားကြီးအကျိုးကိုယုံကြည်ပါလေ။မြတ်စွာဘုရားကအကြောင်းတရားကိုရှာပြတယ်။ဆက်တရားမရှိဘူးပြောတာ။ပဋိစ္စသမုပ္ပါဒ်နဲ့ရှာ။ဒါကြောင့်ငါပြန်မေးနေတာ။သစ္စာ၄ပါးနဲ့ရှာ။ဒီလိုအပြင်မှာဒါဆိုရင်ငါမြန်မာနိုင်ငံမှာဒီအကြောင်းတရားဘာသာပြေသာဝါဒဆိုတာဘယ်လိုဖြစ်ပါပေါ်လာလဲ။မေးတယ်မေးတယ်။ဘုရားဘာသာထေရဝါဒမြန်မာနိုင်ငံထဲမှာဘယ်လိုလဲ။လောကကြီးတတ္တလောကကြီးတစ်ခုလုံးကိုမြတ်စွာဘုရားကဘာလို့နာမည်ပေးလိုက်လဲ။ဒုက္ခလို့နာမည်ပေးလိုက်တာနော်။မန္တလေးမှာငါအဆင်ပြေတယ်။ဒုက္ခဆိုတဲ့နေရာကဆင်းရဲတာလို့ပြောတာမဟုတ်ဘူး။ဒီနေရာမှာဒုဆိုတာဆက်ဆုပ်မုံတီးစရာကောင်းပြီးခါမင်းမင်းတရားကြီးဆိုတာအဲ့ဒီမှာအဲ့ဒီအဓိပ္ပာယ်နဲ့ပြောတာမင်းတို့ဘယ်ကရလာလဲဘယ်မှာသွားပြီးရောခုတ်စီတာဒီကတည်ပေးတာလဲဘယ်ဘယ်မင်းမကန်သေးအတွက်မင်းကတည်ပေးတာလဲဘယ်ဘယ်ရှင်မုံစရာကောင်းတယ်ဘယ်ကတည်ပေးတာလဲမင်းတို့မင်းကထင်တဲ့အတိုင်းတစ်ခုမှမဟုတ်ဘူးလို့ပြောလာမှာပေါ့လားငါပြောတယ်မင်းတို့အောင်ဒီအမိစံမိစားဒိဋ္ဌိသူတပိုင်းဥစ္စာတွေလို့ကျင်းမှာဘူးမရှိတာကံကံဒီကံကံဒီသူတို့ယုံကြည်လို့ဆိုမင်းတို့ပြောနေတော့မင်းတို့ဘုရားဘာသာတွေအပြောနဲ့အလုံးနဲ့ညီကြလားဆိုတာငါကိုယ်တိုင်နေနေတာတိုင်းတခြားတိုင်းသားတွေကမပြောရမဆိုရင်မပြောတာမျိုးစေမင်းတို့လည်းပမာငါလည်းပမာပမာအချင်းချင်းကိုပမာငါမေးရနည်းနည်းတော်ငါဖြစ်လေစဖားရဲလို့အမှန်တရားကိုမင်းတို့ပြောတယ်မင်းတို့အမှန်တရားကိုပြောတယ်မင်းတို့အမှန်တရားကိုမှုသာဝါဒဝိရမိတ်ကဗြဟ္မန္တိယာမိဆိုဒုက္ခပဲရှိမှုသာဝါဒကိုငါတို့မသုံးဘူးဘုရားဝါဒဒုက္ခကြီးကိုကြည့်နေတဲ့ဝါဒကြီးလို့ဆိုပြီးပက်စမစ်လို့ထင်တယ်မှာကောင်းကြတာအဆိုးမြင်ဝါဒကြီးလို့ဒီလိုထင်နေကြတယ်ဘုရားဘာသာတရားကိုယုံကြည်တဲ့သူတွေကမှုသာဝါဒဝိရမိတ်ကဗြဟ္မန္တိယာမိတကယ်တော့ညဆော့ပြတာဒုက္ခလို့ဟောတာဒီစကားလုံးကြီးဘုရားဘာသာထွန်ကားတဲ့နေရာမှာမှုလာတယ်ဘုဒ္ဓဘာသာတရားကိုမလိလာလေပါခငါမိသားစုအတိုင်းဝင်ကအားလုံးကဘုဒ္ဓဘာသာရောက်ကြလို့ထင်တယ်ရှင်ရှုံးတဲ့နာမည်ရှိနေတယ်ငါမင်းတို့နားလေအောင်ကျမ်းစာနဲ့ရှင်းကြတယ်တမိုင်းနဲ့ရှင်းကြတယ်လာပြောဆဲတဲ့ကောင်းနေရှိတယ်သူလို့ထင်နေတယ်မရှိဘူးငါလို့ထင်နေတယ်မရှိဘူးတကယ်ရှိနေတာရှုံးနေတာမဆုံးမတလေးကချီအုပ်ကြမြေပေါဖရဲ့ကျိုးဖရဲ့ကြလန်းကျိုးလန်းကျက်ကစင်းကျိုးကစင်းကြမှာမွေးတဲ့ကောင်းနေဆဲတဲ့ကောင်းတတ်တယ်အထူးအကြောင်းစီလီယောစွာမပြောတာဘူးသူများဘာသာတရားကိုဆက်ပြီးပြည့်ရပြတာကိုပြောတာအရေးကြီးတယ်မင်းတို့ဒေါက်တာနန္ဒမိမိတာကလည်းလေကချေအုတ်ကြမြပေါဖေးချိုးဖေးကြကတိတိတိုက်ကြိုးတိုက်ကြတဲ့ကြိုးတဲ့ကြကစင်းမျက်စိအထူးမွေးဆရာဝန်တယောက်ဘာမှစစ်စစ်လမ်းစီသူကဘုရားဘာသာပြောတာတပီးသူများမိတာဝန်ယူမှုတာဝန်ခံမှုဆိုတာမရှိဘူးဘုန်းကြီးတို့ကငယ်သေးတော့ဘာသာတရားအကြောင်းလည်းကောင်းကောင်းမသိသေးဘူးပေါ့နော်သူကဘာတွေပြောတော့ဆိုလောကဘုရားဆိုတာတဆူတယ်ဘယ်တော့မှငြိမ်းကြည့်ဘူးမင်းတို့လိုအဲ့ဒီဒေါက်တာနန္ဒပြုပြောလို့တဲ့ဘုရားကောဘဘုရားပြောတာအကျင့်ဒီလာမရှိတာနော်အကျင့်ဒီလာရှိတယ်ဘုရားဆိုတာတဆူတယ်ပဲရှိသူတို့ပြောချင်တဲ့ဘုရားဘာဘာသာရေးရှောက်ဘူးဘယ်နဲ့ငါပြောတဲ့ပုဂ္ဂိုလ်မင်းတို့ကောဘမဘယ်သူအဲ့ဒီခေါ်ဆိုတဲ့ဘုရားကိုမြင်ဘူးတဲ့ပုဂ္ဂိုလ်ဘူးမှမရှိဘူးနော်ဒါဘယ်သူတွေ့ဘူးလဲဘုเจ้าအောင်ဆန်းဆိုရရှိအဲ့ဒီဘုရားကလည်းတစ်ခါမှသူတို့ကိုတရားဟောတာလည်းမရှိဘူးဘုရားကဘုရားတဆင်းကနေပြီးဘုရားသခင်ကပြောတယ်ဘုရားသခင်ကပြောတယ်ကဲဘုရားသခင်ကပြောတယ်လူကြားတယ်လို့မေးလို့ရှိရင်ဘယ်သူမှကြားတယ်လို့မရှိဘူးနော်အဆင်းပြေပြောလာတယ်ဘာညာနောက်ဆုံးမှဘာမှမရှိတော့ဘဲနဲ့ဘာမှငါတို့မပြောဘူးထိုးဒီဟိုးလက်ညှိုးထိုးဒီလက်နဲ့ထိုးနဲ့နောက်ဆုံးကြတော့မရှိတဲ့မင်းတို့ရရှိကောင်းမှဆိုတော့မင်းတို့တွေ့ဘူးလားမင်းတို့မြင်ဘူးလားတေခံလက်တယ်ရှာမရရှာမရရဒီကတော့မိခဲ့တာလားငါမိခဲ့တယ်ဆိုမိကိုနေအများကြီးငါတော့မဆုံးနိုင်တဲ့အစဉ်အဆက်ကြီးတစ်ခုကိုပဲပြောမယ်ဘယ်သူမှသိတာမဟုတ်ဘူးငါမင်းတို့စမ်းစမ်းနဲ့ရှင်းပြတော့ဗာလဲဟိုတောက်ခေါင်းကြီးတို့တွေကိုးကွယ်နေကြတဲ့ဘုရားမြတ်စွာဘုရားခိကမင်းတို့တမိုင်းနားလေလို့လားမင်းတို့စာတတ်လို့လားဘယ်လိုသတောင်းစားလဲဒါတွေကတရားချင်းပြီးဆိုတဲ့ပို့ထူးထူးခြားခြားအသိဉာဏ်နဲ့ရလို့မှန်ကန်တဲ့လင်းစံတစ်ခုချက်မှတ်ပြီးဒုက္ခအဆုံးသတ်ရေးကိုဟောပြောတာအဲ့တော့ယုံကြည်စိတ်ချလိလာစာကိုလိလာတယ်ဘယ်သူမှမဝေးဘူးဘယ်သူမှမပြောဘူးဆောဘုရားသခင်ကိုတော့ဗမာလူမျိုးတွေဗမာအချင်းချင်းကိုပြောကြလို့မပြောနဲ့မင်းတို့ဗမာလူမျိုးတွေတိုင်းရတဲ့ပေါ်လူကကြပဝေဒိမိလင်းနဲ့အာကိုနဲ့မင်းတို့ကတိုင်းသားတွေအနိုင်ကျင့်ပြီးတော့
ကိုယ်တိုင်လက်တွေ့ရှင်းသုံးပြီးတော့မှာအဲဒါရှင်ကိုယ်ကိုယ်တဲ့သူတွေတိုင်းသားတွေပဲများတယ်ခေါ်ပြောတာပါမင်းတို့ပြောနေလို့ပြောဆိုခြင်းလို့ဆိုအစင်းလားမလုပ်နိုင်ဘူးမင်းတို့လက်နဲ့အကူမင်းတို့အဲ့ဒီအတိုင်းစာအုပ်ထဲပါလို့ခေါ်တာလည်းမဟုတ်ဘူးမလုပ်နဲ့လုပ်ရင်ငါတနာကိုမူထောင်ပြီးတော့အကြံရလို့ခေါ်တာလည်းမဟုတ်ဘူးဒီလိုပုံစံမျိုးလာတာမင်းဒေါက်တာနန္ဒပြည်ဝင်သားလည်းဟုတ်တယ်စင်းလားကဘယ်တမန်ကပြောလို့ဆိုတာမျိုးလည်းပါငါတို့ပါတာပြောငါတို့ပြောနေတော့ရင်တဲ့ငါတို့ကပြန်ပြစ်စင်းအဲ့တော့လက်တွေ့ရှင်တော့စိတ်တိုက်ယူနေဆိုတဲ့အဲ့ဒီကိုယ်တိုင်းကိုယ်ကအမခန့်ချက်ပေးတယ်လေမင်းတို့ကလည်းဒီတရားတွေဟာတဲ့ငါဟောတဲ့အတိုင်းတိုင်းတော့ကျင့်သုံးမယ်ဆိုဗုဒ္ဓဘာသာတရားတွေလို့မလုပ်တော့ဘူးမင်းတို့ကလည်းသိနေတယ်လို့ဆိုတာဒီတဲ့ကောင်းတဲ့ guarantee ပဲမှရှိတယ်။ကျောင်းကျောင်းစားလို့ငါပြောတော့မင်းတို့မခံနိုင်ဘူး။ကိုယ်တိုင်လုပ်ကြည့်ရင်ကိုယ်တိုင်ရတယ်ဆိုတာ guarantee ရှိတယ်မစတိုင်ဘူးလေ။မင်းတို့အဲ့ဒီကကြောင့်မို့ဒီသာသနာကိုနေရာနိကတာလို့ခေါ်တာ။ဟုတ်တာပဲအဲ့ကံကံကံရည်လေးအတန်တူရာလေးများမလို့ဒီမှာအမိစာမိစာတိကျခန်းချင်းစီပြောတာလည်းသာသူကလည်းသာသူဘုရားကဟောတာတဲ့သူကြားလို့လည်းဘသူမြင်ဘူးလဲငါအမေးတယ်မင်းတို့ရောသူကလည်းဖယားကလည်းဖယားဖယားဆိုတာတူတူပါပဲလို့ပြောလို့လည်းပြောတယ်အမေးတော့လည်းမင်းတို့မပြောဘူးဥပုသ်ဆောင်တယ်သူလည်းဥပုသ်ဆောင်တယ်ကိုလည်းဥပုသ်ဆောင်ဘုန်းကြီးတို့တွေတတိထားရမှာကအတန်တူပေမဲ့လို့အဆန်တူရလားဆိုတာကတတိထားတယ်ကိုကျင့်တယ်အမှန်ကတော့တူလိမ့်မယ်သူကလည်းကမ္ဘာထမ်းအထောက်တယ်ကိုကလည်းကမ္ဘာထမ်းသူကလည်းပရိစိတ်ပဲကိုကလည်းပရိစိတ်သူကလည်းဖရာကုံတော့ပွားတယ်ကိုကလည်းဖရာကုံတော့ပွားသူများမကောင်းကြောင်းပြောသူများဘာသာတရားမကောင်းကြောင်းပြောသူများဘာသာတရားသိတဲ့ပုဂ္ဂိုလ်ကဘာသာတရားတူတူပဲလို့ဒီလိုသူများယုံကြည်လို့သူများကိုယ်ကွယ်တာမင်းတို့မယုံကြည်ဘူးအဲ့ဒါမှကွယ်ပြားချမ်းသာမှုတွေအခြေခံကွယ်ပြားချမ်းသာမှုမသိလို့ရှိရင်တူငါဘိုးဘွားပြောရောပြီးတော့ဘာသာတရားဆိုတာတူတူပါပဲလို့နားမယုံကြည်လို့ငါကိုယ်ကွယ်တာနားမသိရဘူးပြီးတော့သွားလုံးပြီးလို့ရှိရင်ဒုက္ခတွေရောက်ငါဘယ်လိုမှမတူဘူးအနစ်သာရာပိုင်းကိုကြည့်ရတယ်လုံးဝခရီးရင်ဘာသာဆိုတာငါတရားဝဲဆောင်တာလေးတစ်ခုပဲကြည့်ဘူးဝယ်တဲ့သူဆိုတာငါတရားဝဲရှိဥပုသ်ဆောင်တာလေးပဲတစ်ခုကြည့်ငါမင်းကြီးတို့ဟောထားတာရှိတယ်ဥပုသ်ဆောင်ရင်ဒိဋ္ဌိဆိုတယ်ငါမင်းအရင်ကမပြောဘူးအဲ့ဒီတမတ်ရေပကန်းတမတ်ရေငါတိတာဘောဆောင်ကငါနားလေအမှန်တမ်းမှကွာချားတယ်ဘုရားဘာသာတရားကိုစောင့်တရားတော်သူတည်ခဲ့တဲ့ပြည်ပြည်ရတာတရားနဲ့နေထိုင်ခြင်းကိုသိတာပေါ့ငါပကံကြောင့်ဥစ္စာကိုကျင့်တရားကိုကျင့်သုံးပြီးနေထိုင်ခြင်းလို့ဆိုအကုန်လုံးပကံကြောင့်အစာမစားရုံတသက်တော့တရားတိုင်းတစ်ပါးရောက်လူတွေကညနေစာထမင်းမစားတာလေးကိုဥပုပ်လို့ထင်းနေတာနော်ကိုးစားနေဘယ်လိုလုပ်အဲ့တော့တစ်ပါးရောက်လို့ညနေစာလေးဥပုပ်မစားတာဥပုပ်ခေါ်တာမဟုတ်ဘူးတရားဆိုတာပါလေယုံကြည်ခြင်းဆိုတာပါလေကိုးစားတဲ့ကိုကျင့်တရားကိုရဲ့ท่านเจ้าเสียงพระสุรศรีมาโตเท่นท่านทีนี้พี่ก็บาไม่รู้พี่ก็บาไม่รู้กูบาหลุดทางช่องมั้ยဆိုတော့ငါဒီช่องတင်เนี่ยချက်တွေလိုက်ကြည့်တော့တန်တပြီးဝင်တာ10ပါးတိကမစော်ကားဘူးသူကဆောင်ထားတယ်ဆိုတော့လိုက်ကြည့်เนาะဒီကနေ့သူများတဲ့တချင်ပါช่องအဲ့ဒီမဆဲတဲ့ကောင်းနေရမျိုးဆိုတော့အဲ့ဒီမှာထွန်းနေပေါ့ဘာမပြတော့မေရုံးချက်ပါช่องမဲ့ဆိုတော့ဒီမင်းတို့ရပွားနေတယ်လိုက်ကြည့်မင်းတို့ရအမလင်းမင်းတို့ကြီးတော့လင်းငါကအဲ့တိုင်းပဲပြောတတ်တယ်ဗမာပုဂ္ဂိုလ်တွေချက်ဖို့ဖြစ်လေစဲရင်တော့ငါကတော့မင်းတို့အာဒီမှာအဲ့ဒါလို့ယဟနာတွေချက်တဲ့အချက်မျိုးကိုဒီကနေ့တရက်တာလေးတို့တွေချက်လိုက်ရပြီငါလာပြောငါတော့မင်းတို့လိုရဲနေတော့ဆက်လေတတလုံးမလုံးနိုင်တော့မှတရက်တော့လုံးလိုက်တဲ့ဆူကြမြေပေါ်ကစင်းချုပ်ကစင်းချက်ဖျားချိုးဖျားချတိုက်ချိုးတိုက်ချကစင်းအေးအစာငတ်ခံရတဲ့တဲ့ဘုရားတဲ့ဝမ်းမင်းနဲ့အပြစ်တစားနဲ့မွေးထားတဲ့ကောင်ကိုလေစီးမရှိကမ်းမရှိပြောတယ်စာမစားဘူးဆိုတာဟာဝီဖန်နဲ့ငါကဘုရားဘာသာရေးအစာမစားဘူးဆိုတာငါခန္ဓာမဟုတ်ဘူးမနဲ့မှာဝါအောင်စားထားတာဘာသဘောလဲ12နှစ်ဟိုဘက်မစားဘူးဆိုတာသူများတို့မင်းတို့အနိုင်ရတယ်ဆိုတော့မင်းတို့လည်းနဲ့အာကုန်နဲ့ပါတာအတွက်အလုံးမရှုပ်တော့ဘာသာရေးတိကျရင်လောက်ချင်တာအလုံးမရှုပ်တော့ဘာလို့လုံးတရားသူများကပြောတာမဟုတ်ဘူးသူကပြောတာမင်းတို့ယုံနေလားတွေ့နေကွာစိတ်ရဲ့အညစ်အကြေးတွေကိုတန့်ရှင်းအောင်လုပ်နိုင်တယ်哦တရားနာလို့သိစာလေးနဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ရဲ့ငါမေးတယ်မေးပြီးငါဆင်းရဲလို့ပြန်လှုပ်သေးအဲ့ဒါဟာတကယ်ဘာလို့ကြတော့မင်းတို့ပိတ်တယ်မင်းတို့ရှက်လို့ပိတ်တာမဟုတ်ဘူးအဲ့တော့သူလဲဥပုသ်ဆောင်တယ်ကိုလည်းဥပုသ်ဆောင်ရှက်လို့ပိတ်တာမဟုတ်ဘူးပြောမယ်ဆိုလို့ရှင်အနှစ်သာရချင်းတူရလားတိုက်ချီပေါ့စပ်ပေါ့လေမငြိမ်လို့ငါလှုပ်တာမတူဘူးဆိုလို့ရှင်မမချင်းချင်းမှမလှုပ်ဘူးတူတာဘာဖြစ်လဲအဲ့ဒါကြောင့်မလို့သာသနာ့ဘုရားကြီးဘုရားမြတ်စွာရဲ့သာသနာကိုနေရာမိကသာသနာကိုပြင်ပါဖန်ဆင်းရှင်ကိုလုပ်ရင်လုပ်တဲ့အတိုင်းဖြစ်တယ်သာသနာကိုလုပ်တာအဲ့ဒါကြောင့်မလို့ကိုယ့်ရဲ့သာသနာရဲ့အနှစ်သာရကိုသိဖို့မင်းတို့ကကြောက်မဆရာမလို့အနှုံးမို့ဆိုလို့ရှိရင်လက်နဲ့အာကုန်နဲ့စိတ်တိုင်းနဲ့စိတ်တိုင်းဒီကနေ့ခင်မှာ
ဘာသာတရားတွေပြောရောင်းပြီးတော့ကိုယ်ကလည်းဒါဒီလူကလည်းဒါငါတို့ကအတူအကြောင်းအဆိုးပေါင်းလို့ထင်ပြီးတော့ငါတို့စင်ပြတယ်ငါတို့ရဲ့ယုံကြည်မှုငါစင်ပြတယ်သူတို့မှလည်းဖျားရှိတယ်သူတို့မှလည်းတရားရှိတယ်ဘုရားဘာသာတရားရှိတယ်ဘုန်းကြီးရှိတယ်တို့ဆိုလို့ဒီလိုဆိုတော့မှပြန်မစင်ဒါဝင်ယူမှုတောင်းခံလို့ဆိုရင်အလုံးပွားချားတယ်စိတ်တရားချင်းငါပြောချင်တာဒါကြောင့်လို့အတန်တူပြီးတော့လူတွေကလူတွေကအနစ်တရာချင်းမတူတဲ့အခြေအနေတွေကိုအခုမှရှင်ဂေါတမဘုသူတွေ့ပြောပြရတာမဟုတ်ဘူးမြတ်စွာဘုရားလက်ထက်ကလည်းပဲဒီလိုအရှင်အရဟံဆိုတာမင်းတို့ဘုသူတွေ့ဘူးလဲဘုသူမြင်ဘူးလဲအနောယထာမင်းဆိုတာဘုသူတွေ့ဘူးလဲဘုသူမြင်ဘူးလဲဆောလုမင်းဆိုတာဘုသူတွေ့ဘူးလဲဘုသူမြင်ဘူးလဲကျန်စစ်သားဆိုတာဘုသူတွေ့ဘူးလဲမြင်ဘူးလဲအေးသူ့ရဲ့တမိုင်းကြောင်းရာမင်းတို့ယုံကြည်တယ်မို့လားဘုံဆန်းဆိုတာရှိခဲ့တယ်တခင်ကိုယ်တော်မိုင်းဆိုရရှိခဲ့တယ်မြန်မာနိုင်ငံထဲမှာဥဒန်ဆိုရရှိခဲ့တယ်စာပေစီကျန်ကန်နေရငါတို့လည်းစာပေစီကျတမိုင်းရငါတို့သိတယ်ယုံရရှိတယ်မရှိဘူးငါတို့သိခဲ့တယ်ငါတို့ဘာမှအငြင်းပွားစရာမလိုဘူးငါတို့လည်းဖန်ဆင်းရှင်ဖျားဆိုတာငါတို့မှာစာပေကျန်ကန်နေရှိတယ်တမိုင်းကြီးလိတ်လာတယ်ငါတို့ယုံကြည်လို့ငါတို့ကိုကွယ်တာဖန်ဆင်းရှင်ဖျားကိုကွယ်တဲ့သူတွေကအမေစာမေစာဒိဋ္ဌိလို့ဗုဒ္ဓဘာသာကိုကွယ်တဲ့သူတွေကသူကံကံဒီကြိုးကိုယုံနေသူများဟာမလို့ခြင်းမှုလို့မင်းတို့ပြောတယ်လေမင်းတို့ကကိုကိုကိုကြတော့အကောင်ပြောပြီးတော့သူများကြတော့မကောင်ကြောင်ပြောသွားတယ်ငါအဲ့တော့မင်းတို့ဗုဒ္ဓဘာသာနေပြီးတော့ဖြစ်လာတဲ့ခါကျဗုဒ္ဓဘာသာအကြောင်းငါသိတယ်လေပြောတော့ငါပြောတော့မင်းတို့မခံနိုင်တော့ဘူးမဟုတ်လားဘိဒ္ဓကသုံးပုံမင်းတို့မွေးနေစီမှာစစ်သွားတိုက်ယူတယ်မင်းတို့မဟာမြတ်မှုနေရခိုင်နေစီမှာသွားခိုးတယ်အဲ့ဒါပါလေသူများအစားမလို့ခြင်းမှုလားဗမာလူမျိုးတွေမှာအဲ့ဒီတဲကဘောအမှန်တရားကိုလက်မခံဘူးဆိုတာသိတယ်မင်းတို့ကမှုသဝါဒဝိရမသိက္ခာဗြဟ္မတိယမေပါဇက်ကပဲပြောနေတာမှုသဝါဒဝိရမသိက္ခာဗြဟ္မတိယမေသူများနောက်ကွယ်ရမှာလှုပ်ခင်တာလှုပ်ပြောခြင်းတာပြောဟောခြင်းတာဟောတယ်ပြောင်းလိန်ပြောင်းစားတယ်ပမာလူမျိုးတွေနော်ငါလည်းပမာပဲပကံကြောင့်ဥဇာတိဘေကောင်းမှလုံးငါမကြောက်တာငါအမှန်တရားကိုပြောတာငါဘုသူ့ကမှငါပြောနေတာမဟုတ်ဘူးမင်းတို့အမှန်တရားကိုလက်ခံပြီးဖို့ငါပြောနေတယ်ဘေခေါ်မြောမြေဘုရားမမီးရေရိုးရိုးဒီလိုမျိုးငါကဒီကင်းနေငါဗုဒ္ဓဘာသာလို့ဒီတော့ကမှာကုတုဆောင်ရှိပါဘုရားမြတ်ပြီးပြောတယ်ဆရာအရှင်ဘုရားနားလည်ပါလားဘုရားဖန်ဆင်းရှင်ဘုရားဆရာကုညေဘာသာရေးကျမ်းစာဖန်ဆင်းရှင်ဘုရားကိုကိုယ်တဲ့သူတွေရဲ့သာပြီးကျမ်းစာလေ့လာဖို့ပါသလားဘုရားသခင်ဖန်ဆင်းထားတဲ့လေ့လာဖို့ပဲတော့တောင်းလို့မပြောနိုင်ဘူးဘာမှမဖြစ်ပါဘူးငါရှင်ကြည့်ပြောတယ်လေသူတော်ဘာဝအတိုင်းဖြစ်နေတာကဘာပြန်အလေးစားမလုပ်တာကံနဲ့ကံလုပ်ပြီးတော့ရောသူရဲ့ပြောပြီးပြန်ပြည့်ပြန်ပြည့်ရှိလို့ရှိရင်မေဆာလေးထီတို့ဒါကြောင့်ငါပြောနေတာငါဒါကြောင့်ဆိုနေတာအဲ့ဒီအမြင်မျိုးကိုလက်ခံပြီးတော့ယုံကြည်မိပြီဆိုလို့ရှိရင်ငါမြင်ကျင်ဒီနေ့ကျောင်းဗုဒ္ဓဘာသာကိုလည်းဘာမှမလုပ်ဘူးငါနဲ့ပြဿနာရှိတယ်ငါဖန်ဆင်းချက်ပြဖို့လည်းဆိုရင်ငါတန်းတဲ့ဘာဖြစ်လဲငါပြောနေတယ်ငါဘာမှမပြောဘူးထိုပုဂ္ဂိုလ်ရဲ့စိတ်အစဉ်တွေမှာဟောဒီမိစ္ဆာဒိဋ္ဌိငါဆုံးလို့ကျင်တာမင်းတို့ဗုဒ္ဓဘာသာလေးနဲ့မလားအဲ့ဒီဆိုဘောဓမဘုရားတို့ကိုယ်တိုင်ကကိန်းဝတ်သွားတယ်တဲ့သဆိုင်ရအကြောင်းတရားချင်းပေါင်းစုံပြီးတော့ဒီလိုပဲအကျိုးကိုထုတ်ပြန်မယ်ချီခံပြီးတော့ဒီလိုမျိုးလေးကိုပဲမျိုးမျိုးကပြောတယ်ပြောတယ်ပါဟုတ်ကဲ့ငါတို့နားထောင်နေငါတို့ပြောပြီးကုသရရတယ်ထို့တူပဲကုသဘက်ကနေပြန်ကြည့်လိုက်ရင်တော့ပြောင်းရတယ်ဒီမြတ်ဘာသာရေးအကြောင်းငါတို့မဝေဖန်ဘူးလေအနာဘိဇာတဲ့သူမြတ်ပစ္စည်းတွေကိုမတရားလိုခြင်းနဲ့စိတ်မင်းတို့သူမြတ်ဘာသာရေးကိုသူမြတ်ပစ္စည်းကိုပစ္စည်းဖြစ်လို့ရစိတ်ပြောဆိုနေတာတောက်တာနဲ့တက်ပြီးသူပစ္စည်းသူပိုင်ဆိုင်ပါစေဆိုတဲ့စေတဝါဒလေးဟာပုံမြတ်တဲ့စေတဝါဒဖြစ်လို့သူကလည်းမနောကံတစ်ခုဖြစ်တဲ့မင်းတို့လူမျိုးမဟုတ်ပါဘူးသူကဒုက္ခမရောက်ကြပါစေနဲ့တတ္တဝါတွေချတယ်သူမှာအပင်တစ်ခုကိုထုတ်လုံးနိုင်တဲ့ရိုးစစ်လေးမှာအပင်ပေါက်စေနိုင်တဲ့စွမ်းရည်တတ္တိရှိတယ်လို့ပဲအခုပြောတဲ့ဗျာပါဒဆိုတာမနောကံအရာရောက်သွားပြီးတော့မေဆံလို့အကျိုးတရားကိုထုတ်လုံးနိုင်တဲ့စွမ်းရည်တတ္တိတွေသူမှာရနေတယ်လို့ပြောတာနော်ပါလာပါဗျာ။ဒေါက်တာနန္ဒပြည်မြောက်နောက်တစ်ခုကဘာလို့ဆိုရင်မိစ္ဆာဒိဋ္ဌိရတယ်နားမထောင်ဘူး။မှန်ပါရဲ့ဒီကြည့်ကြည့်မိရဲ့ဒီရောတိဒိလေးစားနဲ့ပြန်ပြေးခေါ်မြုံမြင်မှုမှန်ပါရဲ့တွေးခေါ်မြုံမြင်မှုဆိုတာဘာလို့အေးလောကမှာငါကိုယ်တိုင်လည်းပမာကုသိုလ်ဆိုတာမရှိပါဘူး။မာရီလည်းမှာကုသိုလ်လုပ်လည်းကုသိုလ်မရပါဘူး။အကုသိုလ်ဆိုတာလည်းမရှိပါဘူး။အကုသိုလ်လုပ်လည်းအကုသိုလ်မဖြစ်ပါဘူး။ဒါဥက္ကမှုဆိုတာမရှိဘူး။ဘုရားသခင်ဖန်ဆင်းထားတဲ့အတိုင်းဖန်ဆင်းထားတဲ့အတိုင်းဘာလို့လို့ဘာမှမဖြစ်ပါဘူးသူတော်ဘာဝအတိုင်းဖြစ်နေတာပါလို့
Kane Kai Jugu Yimpe, a mean musician, Missadi to call it. Eddie, a mean mule, let come be the Yuji Mimi solution. Say, Tema, Kona, Biora, no way. Musically, I have been bound and saw it that he did tea to other no way. ตัวบ่วยเสยเส้นเนี่ยมาอะไรเมษาฤทธิ์สุดะกันอายาเหมี่ยวตัวเนี่ยบาวาเตยะตะคู่หาเก้งมาตัวเนี่ยดิงารู้ป่ะตะสายอ่ะอาจารย์เตยะจีนป้องส่งมีตัวเนี่ยกันตัวเนี่ยอโจ้โทลงไหนดาวอกุตุไม่น้อกันหลุขอตาโอเคมาๆเถอะดูเวกุตุเวกันนี่เปลี่ยนจิไล่เหมี่ยวเปลี่ยนจิป้อ ไอ้อย่างนี้อนาเวสาเนี่ยตุญญะปิสิริโหมเตยะโลจินเนี่ยสิทธิ์ตุญญะปิสิริโหมปิสิริผิดโหลได้สิทธิ์ไม่ရှိหูเนี่ยตุปิสิริตุปั่นไสบาสิโซ่ได้สิทธิ์ตัวแล้วไม่หาหมอแม่ได้สิทธิ์ตัวแล้วผิดโหลตัวก็เลยไม่น้อกันตะคู่ผิดเดอภิญญาบาระบดุมะทุกข์ไม่อยากจะมาสิเนี่ยตัตวะฤทธิ์ไม่ရှိตัวแล้วไม่จ้าไหนบ้วยโหลได้ฤทธิ์ไม่ရှိตัวแล้วไม่ตวาดะ เลสิโดเลมกันดาโลสิโดเลมอะไม่เปล่าดาถ้าเอาบาหามางามีดาบามันผิดมินุกูกวยดาเลยยกถูกเวมินุกูกวยดายกถูกแกตัวเวมินุเลยบะซะสิเลยนาสิเลยเมสิสิเลยไม่เปล่าดามโซดามันไม่มีไหนมันจ้าไหนเนี่ยเงยเด้อตุตุเวอาตาเตยาจองเลยกองก็ไม่ติดเด้อปอเนาะงาก็ดิโลเวเปล่าดอกตุกะบาดิเปล่าดอกซอล็อกมาพะยาโซดาตะสูงาดิโลเปล่าโลมินุงาใส่ซูมามอล่ะ ใส่โซ่เลยโซ่โซ่มาก่อนมาปูดาอีเรื่องโซ่อีเรื่องโซ่งาซีเลียวซ้อมมีเลยงาซีเลียวซ้อมเชี่ยนเปียเลยสาลีเนี่ยยี่เชี่ยนเปียเลยไม่รู้เล่มกันรู้ว่าไม่ใช่เนาะงาโหดเนี่ยเลยสาเนี่ยไอ้ที่มายากันเลยแต่ข้ามาตัวเราตั้งอยู่กินงาเปียวจ้ะเลยงาดูจังสามาพยาสุดาลูนูอันนี้ตุ้ยลูไม่อยากดูจังสามาดูเปียเลยงาดูจังสามาคงงาพัดจะมีคู่ด้วยจริงไอ้เดี๋ยวมีนี่ก่อนเนี่ยอัตตาธรรมะตะยุตันธรรมะนี่มีนี่ตุ้ยส
ာလိုက်မင်းအမနဲ့ပေးစားလိုက်နော်ရှာမရတဲ့လမ်းကြောင်းမင်းရဲ့အမေရဲ့လင်းမင်းရဲ့နှမရဲ့လင်းမင်းရဲ့အမရဲ့လင်းမင်းရဲ့ရောက်ပါမင်းရဲ့အဖေမင်းရဲ့အဖိုးဥထွန်းနေဒီတိုင်းမင်းငါပြောမယ်ဘိုးကြီးတို့တွေမင်းတို့ကောင်းလို့ငါစာအကျဏ်နဲ့ရှင်းပြတယ်မင်းတို့လက်မခံဘူးမဟုတ်ဘူးလေငါတို့ကကျမ်းစာကိုအခြေခံယုံကြည်တာမင်းတို့လည်းဗုဒ္ဓဘာသာကြီးလည်းစာပေကျမ်းကအခြေခံယုံကြည်တာသူများဘာသာတရားစော်ကားတာမင်းတို့ဖုံးကြီးတွေယဟန်တွေရှင်အာဃာဓမရေရှင်အဲ့ဒီမှာဒေါက်တာနန္ဒပြိဝင်သားရေအဲ့တော့ယုံကြည်စိတ်ချရာဖုံးကြီးတွေကပြောနေတာမဟုတ်ကိုပြောတာလည်းမဟုတ်စီကံမရှိတဲ့ဖုံးကြီးတွေကပြောနေတာစပ်ပေါက်တွေကိုစီကံဟောတာရှိတယ်လေငါတော့ပြောစရာရှိတာပြောမှာလေရေရေဝုန်းဝုန်းပြောတယ်တစ္ဆိကတဝပဝေပြောလို့ငါမင်းတို့လည်းငါပြောတယ်ကိုတိုင်တိပြီးတော့ဖြေးလေငါမင်းတို့ခါကြတော့ဖြေးမဖြေးရဘူးမင်းတို့တာဝန်ယူမှုတာခံမှုဆိုတာမင်းတို့မှာရှိတာအစင်လာ tradition မှာဗုဒ္ဓဘာသာလည်းမဟုတ်ဘူးစာအုပ်ထဲမှာနိုင်ငံသားတွေမှာတာဝန်ယူမှုတာဝန်ခံမှုစိတ်ကူးကိုပြောရဲဆိုတာကိုတာဝန်ယူမှုမရှိဘူးမဟုတ်ဘူးတဲ့မင်းတို့ကခုဆိုရင်အဲ့ဒီမှာလာပြီးတော့ငါတို့ဘာလဲဘာသာရေးတည်ခုနေမှာငါပြောမယ်ငါတို့ဘာဖျားရှိပါလဲဆိုတော့ငါတို့ပြည့်စရာမရှိဘူးငါတို့မှာငါပြောပြီးပြီငါတို့စာပေကျမ်းကယုံကြည်တာဒီတရားတွေဟာတဲ့ငါဟောတဲ့အတိုင်းလိုက်တာရှင်းသုံးမယ်ဆိုရင်ပန်ဒိဋ္ဌိကိုစာပေကျမ်းကကိုဖတ်ပြီးတော့ငါတို့ယုံကြည်တယ်ကျမ်းစာကဒီလိုပြောတဲ့ဘာတွေဖြစ်ခဲ့လဲဘယ်သမိုင်းမှာဘလို့ဖြစ်ခဲ့တယ်ကျမ်းစာကဘလို့ပြောတယ်ငါရှင်းပြတယ်မင်းတို့ရင်ကျကျရှင်းပြတော့လေမင်းတို့ငါလာဆဲတယ်အဲ့ဒီသာသနာကိုနေအဲ့တော့ငါကတော့ရှင်းရှင်းလေးပဲငါဆဲတဲ့ကောင်နေမင်းတို့ဥထွန်းတင်ရဲ့ဒါတွေလေမင်းတို့ကတူတာတွေအခုခေတ်မင်းတို့ရဲ့အဲ့ဒီမှာအဖွားရဲ့ရင်မင်းတို့ရဲ့အမေရဲ့လင်းမင်းတို့ရဲ့နမရဲ့လင်းမင်းတို့ရဲ့ယောက်ပါမင်းတို့ရဲ့အဖိုးမင်းတို့ရဲ့အဖေးမင်းတို့ရဲ့ပထွေးသူကလည်းဖယားကလည်းဒါပဲငါပြောဖယားဆိုတာတူတူပါရှင်းတယ်နော်ပြောလို့လည်းလာပြီးဆဲခြင်းနဲ့ကောင်ဆဲငါဒီတိုင်းပဲပြောတယ်သူလည်းဦးမင်းရဲ့အမေလင်းမင်းရဲ့နမလင်းထွန်းတယ်ဘုန်းကြီးတို့တွေတတိထားရမှာကစီကံရှိတာမင်းတို့ကမင်းတို့စီကံရှိလို့လူမြတ်ဘာသာတရားလျှောက်ဝေဖန်လျှောက်ပြောငါပြောတော့မင်းတို့မခံနိုင်သူကလည်းကမ္မထာအထုတ်တယ်ကိုကလည်းကမ္မထာအထုတ်သူကလည်းပရိစေငါမေးတော့လည်းမင်းတို့မဖြေသူကလည်းဖရာကုံလို့ပွားတယ်ကိုကလည်းဖရာကုံလို့ပွားဟောစီမရှိကံမရှိတို့ချာကြည့်ရင်
တမ္မမသိတဲ့ပုဂ္ဂိုလ်တွေကတော့ဘာသာတ